yes အကုန် hide ထားတယ် source တွေ refresh တွေကမလိုတော့ဘူးလို့ပြောလို့ရတယ်ဘာလို့ဆိုတော့တည့်ရတိုင်းပဲ yes yes အဲ့လိုလုပ်ထားရတယ်ဟုတ်တယ် source ပြန်ချိန်ဖို့တော့လိုမယ်အဲ့ဒါပြီးရင်နောက်တစ်ခုကငါ internet explorer ကိုသုံးရတော့မယ် string ကတော့စလိုက်ပြီအဲ့လိုမျိုးပြောင်းနေတဲ့ထဲမှာတော့ပါတယ် internet explorer မှာသွားပြီးတော့ YouTube ပြန်ဝင် YouTube ပြန်ဝင်ပြီးလို့ရှိရင်Okay. Okay. ဒါပေမဲ့ငါရဲ့ဒီကောင်ကဘာလို့အတန်မထွက်တာလဲဆိုတော့ငါစဉ်းစားလို့မရဘူးဘယ်အတန်မထွက်တာလဲဆိုတော့ဘုံဝင်လင်းပြောလို့ရှိရင်ဒီ Go ဖွင့်ထားတယ်ငါရဲ့ Internet Explorer ကဘာမှထွက်မလာချိုကားစပြီတဲ့ဒါကြီး system ထဲမှာ sound ထဲမှာတွားပြီးတော့အေးဘယ်ထွက်မလို့ဒီကောင်ပြောင်းရမှာအစားပြန်ဖွင့်ပေးအစားပြန်ဖွင့်ပေးလိုက်မယ် string ကိုတွားကြည့်လိုက်အောင်ကွာပြီးရင်နဲ့ yes ကျပေါ်ကွန်မန့်တော့ on လေ okay ပေါ်ကွန်မန့်ဖွင့်ပြီးရင်ပေါ် control နဲ့တော့ finally ငါ့ကွန်မန့်သုံးရပြီ okay လင်းတဲ့သွားမှာတွားကြည့်လိုက်အောင်အတန်ပါညာစပ်ပြ Welcome to the big show. Next on the ladder is your name in the rafters. Breathe, long when it's silent. Bad guy woke up and chose violence. And the praises, la la la. Screaming on the This is why we're immortal now. 'Cause once you play God, once you play God. AI ကြောင့်ငါမျိုးပြောရတယ်မင်းခုနနိုင်လာမယ်ဆိုတော့တကယ်ခုနနိုင်လာမှာလားလို့ငါနေတယ်လေအလကားမေးရပြေးတာလေအဲ့ဒီကြားထဲမှာရပ်ပြန်တနိုင်လောက်ရှိရောဒီအားချောင်းလေကဲမင်းခံအောင်နှကောင်းနဲ့ဆက်ဆော့ခိုင်းလုံးမယ် I'm on my knees, pray for glory. Anyone read this underdog story? I can't lose myself again. Help me lose this heart. I'm brave. ရမယ်ကလေးဒီပါတီ Once you play God, they gonna crumble one by one. Then we gon' rise to the sun like it's the day my kingdom come. Once you play God, they gonna crumble one by one. Then we gon' rise to the sun like it's the day my kingdom come. Baby, we're မင်းစပင်းမင်းဟွာဖြစ်ပြီးတော့ねစပင်းမင်းဟွာပါလေဖေးဘက်ပြောင်းပြီးတော့ねဟွာဖြစ်ပြီလင်းထပ်ပို့ပေးမယ်မင်းတို့ဟုတ်လိုက်ပဲပြေးဒါပေမဲ့ဟွာဖြစ်လို့ဟွာပါလေအဲ့ဘူးလက်တင်ပုတ်ကတော့လမ်းမှာလူတွေမဖွင့်တာအဲ့လို
အဲကြောင့်မင်းတော့ပြီးနေပြီးတော့ငါထပ်မှန်ရေးမိမယ်ငါကိုယ် ဒါလို့ငါတို့စကားပြောတဲ့နေပါတယ်တချင်းပွင့်နေပြီပြေ That's all you Yo, okay အားလုံး welcome back ပါမတွေ့ရတာကြာပြီဆိုတော့ဒီနေ့ရဲ့ဟာကအားချောင်းအောင်မဲ့ဟာတနားရီတောင်တိုသေးတယ် Oh my god အားချောင်းမဲ့တနားရီတောင်တိုသေးတယ်ဆိုတော့ဘာတော့လုပ်မလဲဆိုလို့ရှိရင်ငါ Facebook မှာရှိနေတဲ့ဆရာကြီးတွေကိုတွားပြီးတော့ပင့်လိုက်မယ်ခဏနေအောင်ဘယ်လိုလုပ်ခိုင်းပါလဲ page မှာတွားတင်မို့လားIC နဲ့ခက်မယ်ထင်တယ်အားလုံးအတိရလေမဟုတ်ကျွန်တော်ဒီလက်ရှိကျွန်တော် wifi ကဘာဖြစ်နေလဲဆိုလို့ရှိရင်ဟိုဘယ်လိုပြောရမလဲဂန်ရှင်းကိုပေါက်ပိတ်နေတိလားကျွန်တော်ဂန်ရှင်းဝင်လို့မရဘူး哦ရတယ်လीအဓိကငါတို့ဒီမှာလုံနေတာမဟုတ်ဆိုတော့ okay ဒီကနေ့လောလောဆယ်ကဒီမှာဒီကောင်းနေက comment ဖတ်ခဏနေ comment ဘာမှတော့ဖတ်ရမှာလဲ Oh my god comment ဖတ်ရမှာခဏနေရောcomment screen အေးတည်တယ်အဲ့ဘေးနားဘာလေးပျောက်နေတာတကယ်ကြီးခဏနေရောမစရင်းတာကြာပြီတော့ sorry ပါဘယ် arrow နှိပ်ရမှာတကယ်ကြီးโอเคဒီမှာI'm joking မဟုတ်လေဖေးအောင်သူစတရင်မှာ dashboard တော့ဟောငါဟိုးဘက်ထိရောက်သွားမှာ wait ခဏနေရောအဲ့ဒါဆိုလို့ရှိရင်ငါဘာလုပ်ရမှာလဲဆိုတော့အခုလောဆယ်က setting နေထဲမှာကငါဘာကြီးကလိတာ oh my god ရောက်ကွဲနေတယ်လို့ဒီမှာဆိုလို့ရှိရင်ငါ desktop audio ဘာညာကွီကွာအကုန်လုံးကိုတော့ပြင်သားဆင်သားတွေရှိပြီဆိုတော့လောဆယ်ဒီ game ကလာတဲ့အတန်ကြားနေရမှာလားဒီငါလက်ရှိဖွင့်ထားတဲ့ YouTube ရဲ့အတန်ထွက်နေတယ်ထင်တယ်တိုးတယ်လားတိုးတယ်ဆိုမဟုတ်တယ်သူတို့ဟိုဟာတိုးနေတာတိလားတခြားဗီဒီယိုကလစ်ဖွင့်လိုက်လို့ရှိရင်တော့ကျယ်သွားလိမ့်မယ်ဥပမာဘာရှိမလဲဆိုလို့ရှိရင်ငါတပါး YouTube မှာငါ stream လုပ်ရင်းနဲ့တချင်းလေးနဲ့ဖြောပြကြရမယ်သူပြောလောက်ရမှာ Oh my god အကြောင်းသူတွေတော့ဖွင့်မယ်အတန်ဆန်းပါ testing sound testing ထွက်တယ်မလားမတိုင်းရောaudio message ကြည့်နေတယ်တက်တယ်ဒီလောက်ပေါ့ဘာမှမပေါ်လားတကယ်ကြီးတော့ဟုတ်ပါအောင် live လေးတွေပါလေ live ရွတ်မယ်လीမမြင်ဘူးလားဖာ
เคတော့တယ်အားရေဒီခရောင်းအော်ဒီယိုဒီမှာတက်နေတယ်ဟာလားကြားပြီထင်တယ်ဟုတ်ငါချိုးကားလားပြောက်ရေးမစရင်းတာကြားလာအကုန်လုံးဒီမှာတိုင်ပတ်နေတာပဲအခုမှတက်မှာမလားဟုတ်တယ်မလားဟုတ်ကြပါထုတ်ကြပါအောင်လို့ပါလို့ဟိုဒါမေတို့တိုင် sorry ဒါကြီးပါဘွယ် Oh my god okay ဟို restrain တော့တရားယောက်ျောင်းကဖုန်းကြီးကြည့်တယ်နေမေတော့နဲ့လာရိုက်လို့ငါထွက်ပြေးခဲ့ဘူးတယ် အဲ့ဒါတော့ထွက်သွားပြီလို့ထင်တယ်အတန်ထွက်သွားပြီလို့ထင်တယ်ဒါဆိုရင် ရှင်မီကြီးကြောင်း ဆိုတော့က တိတ်ချစ်တဲ့ကြောင်းချစ်ပါပြီအိုးကြောင်းလေ okay ဆိုတော့လာငါတို့အရင်ပွဲတွေကိုသွားပြီးတော့ cut ကြမယ်အရင်သွားပြီး cut ကြမယ်ဆိုတော့ဒီဘက် subscription ရှယ်မှာပိတ်လို့မရဘူးလေမပိတ်အေးဟုတ်တယ်နော်ဒီဘက်ဟုတ်တယ် okay ဆိုတော့ဟုတ်ဒီနေ့စပြီးတော့ဘာစလုပ်မလဲဆိုတော့ BLG နဲ့ BLG ရဲ့ Bilibili နဲ့ဘာနဲ့လဲဟမ်cookie ကဟိုသူ့ရဲ့ cookie ဘလော့1ဘလော့ဟာကိုလွန်ခဲ့တဲ့44မိနစ်ကတင်သွားတာရက်တရာပုံမှန်မှာပဲသူလည်း contact ပြောင်းနေပြီဟုတ်ဒါကဘယ်နှမိနစ်ကြံသေးလဲခဏနေအောင်ဟေး15မိနစ်ပဲလိုရတာ oh my god မြင်လိုက်လို့တကယ်ကြီးမြင်လိုက်လို့15မိနစ်ပဲကြံတော့တာโอเคလိုက်ရမလို့အဲ့ဆိုတော့နင်းအဲ့ဆိုရင်ငါ comment ဖတ်ဖို့လောက်အောင်ပဲတကယ်ကြီးတို့ရေအေး comment ပြောလိုက်โอ้ยไอနေတာကွာ IS ပွားပြက်နေတယ်လို့ oh my god အမေကကျွန်တော်အစံနားထောင်တာနဲ့ဗာနဲ့ဆိုလို့ရှိရင်အရင်နောက်ကျသွားမယ်လို့ထင်တာပဲဒီကကြားတဲ့ဟာနဲ့မှမြောက်စပွိုင်လာဖြစ်သွားမယ်စပွိုင်းဖြစ်သွားမယ်ဆိုတော့မစပွိုင်းကျင်တော့ဘူးဗျာမစပွိုင်းကျင်အောင်ဆိုတော့ငါရဲ့ comment section ရှိတယ်။ဟော comment section ပေါ်မြင်ရ sorry ငါ comment section မှာပြောင်းတာခဏနေအစားပြန်ဖတ်ပြီခဏနေအောင်မိုက်တော်ပြီအဲ့ဒါမှဖတ်တော့ပထမတစ်ချောင်းမဖတ်တော့ဘူးဒုတိယတစ်ချောင်းမဖတ်တော့ကြော်လိုက်ပြီစကစ်ပြီ ref မှာလည်းမဟုတ်ဘဲနဲ့ညိုကီယာအောင်မဟုတ် ref မှာမဟုတ်နဲ့နောက်မှဖတ်ရင်ကိုေးတူတာဒီပဲကွာဟိုင်ယာပါဗျာအဲ့အတန်ကြားနေရတယ်ဟုတ်တယ်ဆောင်းကပြီးနေပြီတော့အေးသူဆောင်းချင်းပြီးသွားပြီငါသားတော့ယောက်လုံးမိုက်အဲ့မဖတ်တော့ဘူးအဟီယာစကောဘွားရဟုတ်တယ်အတန်နေကုန်ဖြောက်ပေးလိုက်ပြီလိနေတယ်ဘာညာခွေးကအာကိုရှိလို့ကြဲတာဘာတော်ပြီးရောက်ရင်ငါ့ကိုပလိန်နေတဲ့ဟာကြီးပဲဆိုတော့ကုန်ပလိန်နာတဲ့ဟာကြီးပဲနည်းစပင်ရောင်ကြီးလက်တော့ဝယ်လိုက်တာလေဟုတ်တယ်စပင်ရောင်ကြီးလက်တော့ဝယ်လိုက်တာမောင်ရင်းလည်းဘယ်လိုခေါ်လဲမသိဘူးလေပြီးလို့ရှိရင် comment အရင်ဖတ်ပါဟာဖတ်နေပြီတကယ်ချင်းမမေးနဲ့ bus cover ဘာကြီးတယ်မမေးနဲ့ bus cover ဖွင့်တော့တော်ပြီဖျားသူ screen နဲ့ comment မဖတ်ဘူး okay turning into white ဒါအစဖြူပြီးပြသိတယ်မလားအေးယိုးမင်္ဂလာပါအဲ့ဒါဒိုတာပဲမဟုတ်ဘူး B trader မဟုတ်ဘူးဒိုတာပလီယာမဟုတ်မိုးဘာပလီယာမိုးဘာဒိုတာမဟုတ်မိုးဘာပလီယာဒိုတာပလီယာမဟုတ်ငါခုဘလို့လေးဖန်တီးရမလဲမသိတော့ဘူးဗျစခွင် site တွေကအဝေးတွေရောက်နေတယ် oh my god အဲ့စခွင် site တွေကအဝေးကြီးရောက်နေတယ်လို့အမတော်တော်လေးအမင်းမေကြီးတော့ကွာဘလို့ကတော့မှတုံးပြရမှာတော့တော်ပါတော့ဒီလောက်ဆိုလို့ရှိရင်မတုံးရတယ်နော်မတုံးရတယ်17မိနစ်ကျန်တယ်ကွာ17မိနစ်ကတော့ဘာသွားကွန်အောင်ငါတို့အရင်တော့ဘီလီနဲ့ဗာနဲ့လေဝီပုံနဲ့နော်
နော်ဘီလီဘီလီနဲ့ဝီဘိုနဲ့ရေငါတို့နောက်ဆုံးပိတ် game 3ကိုသွားကြည့်မယ်ကွာသူတို့ရဲ့အဆုံးဖြတ်ပေးသွားတဲ့ပွဲမှာရှိရသူတို့ရဲ့ highlight တွေကိုသွား show ကြည့်မယ်ဒါဆိုလို့ရှိရင်တော့အချင်းစမ်းရမယ်ထင်တာ17မိနစ်စာဆိုတော့10မိနစ်ပဲရှိ okay nice So it is going to be the Maokai getting moved around. It is going to be getting flexed. This time it is going to be Chris that is piloting it though. So, you know, there are a lot of pairings here for Tarzan to look to try to attack really any lane where he sees an opportunity. AoE is the thing that တုံးတဲ့ကောင်တွေ nullifies များ the normally ဆာမာတိုင်းစကားကိုစောပြရမှာလားမနောက် Look နဲ့ at မ Shun နောက်နဲ့ though. He's setting up for a dive on towards Breathe immediately on the bottom lane. All right, Breathe gonna get stunned up here for the counter strike. Bin wants to get it done. First blood for Shun. It's a 1-for-1 trade as both top laner flashes are spent. Breathe can TP back in though. Bin actually burning the flash and dying these early void grubs, but you've now got push in mid. Bin had started to roam up, but he needs to reset, go into that bot lane. So it's a bit of a timing window here for Weibo. Tarzan stepping up with Xiaohu, trying to contest here for the grub. Second grub goes over to Shun. Knight's got to be a little bit careful. Goes into the smoke, slam into the wall. Still impact Shun. အာငါတော့တိုးနေပြန်ပြီလို့ As Tarzan gets a nice stun there back onto the enemy jungler, but Bin has made his way to the fight တရားဥ first. ပဒေမှာတကယ်တကယ်ငါအတော့ကိုအော်ရတော့ Fate Sealed forces out a couple of flashes. Chris now in the middle of everybody. Gotta be careful trying to get back over the wall. But Bin's already gonna grab the kill on him. Knight behind him, trying to keep everybody corralled. Perfect execution right back on the wall. Breathe finally makes his way in. Equalizer still available, but Gonna sacrifice himself, but he wants a bit more here. we saw this in the previous game. It's Bin and Shun working together. Feedback Xiaohu when Knight is no longer able to maintain his အာဘလို့အော်ရမှာတော့အဲ့ဒါကြီးတော့မအော်တော့ဘူးဒီ oh my Just god like the last time, Xiaohu ဟာ drops ဟုတ်ခု and နက another ပြောလိုက်တာ kill. And now he's ပြန် gonna ပြီး try တော့ and catch ဗာလေ Chris. recast လုပ်ကြည့် All မှာလား right, let's see if အော် Shun recast can မဟုတ် get တော့ this အတန် done. ဟိုင်းညိနေ Bin ဖြစ် coming around with the counter strike from the side. Chris only level 5, still pretty squishy here for the Maokai. အာဒီတွေ့ရရောက်ရေးအဲ့ကြောင့်တခွင်ရှုံးတာမထူးဆန်းဘူးရ Bin Đúng rồi, picking up another one as Tao xấu nào mà đúng Shun rồi. escorts his top laner out. They'll để chỗ ai rejoin đi bay, with thằng này bay ngoài, tôi vô mà tao- But oh my God. Xiaohu locks up the Thằng con starter lắm mà vừa and tệ nhau à, guarantees that Weibo tiếng can nó sao mà grab lâu nè themselves bị their quả. second kill of the game. They do get that one kill back, but still great things happening on Có the màu map here quả. for BLG. Nice that Ah, kill blue that Shun was sea. able to pick up. So, hey, instead, we're just gonna play on towards bot side, get the Yeah, dragon stacking yeah, starting, yeah. and also look then for that နာ extra မည် goal. သွားပြန်ပြီ Yeah, we'll see how much he's going to be able to get because I think Oh, grab the dragon Jenga could Lao, even oh move my down God. towards bot side if they do think that there is some sort of an angle, but it looks like they don't expect that there will be, and Reed had it warded out either way. This time around in the third စကားနာ game. စကားနာ okay You can see okay your MasterCard lane economy snapshot. The whole gold lead for BLG is on a Skarner, and that's not really where you want it to be. He's a big old meatball. And if you're gonna say that, then you know it's really a Be on the bot side though, they want to try and look for the dive on Breathe. Cannon men, be the only thing to try to walk up to the turret, but it ain't gonna get there in time. Breathe overheated. They immediately engage the Alistar ultimate, and BLG just brought enough firepower. Breathe's best efforts are in vain. There is still options for things like Hextech and Mountain Soul that I think could be incredibly strong in this game. Herald summoned up mid lane by Cái Weibo. Okay, As they'll try to force down this tier 1 turret. The first turret's already going to be killed. Up there in the top side, 2v1. Breathe wanted to try to stop Knight and on. The Rumble with the Flame Spitter needs more damage. We won't find any of it. Teleport out from Knight to guarantee that he won't be traded back. Knight can't get involved, so it's a terror trade for the dragon, plus a kill from BLG. Yeah, and he already has that first item completed, has that Storm Surge, working towards Protobelt or whatever next in the draft. And the question you posed earlier, Isaac, is now answered. On, what are you doing, buddy? On goes through the Hex အော်ရ Gate. ကောလိုက်တယ်ဟော Tarzan တို့ကြီး back ကျဲ up လိုက်တာ the လို့အဲ့ဒါ Never မျိုးကြတော့ mind, I should have never Oh, yeah, taken what the that. fuck? Beautiful Let's aerial go. from Shun pulls back Just two. một phan này, The câu để counter vô attack from nguyên bay Xiaohu này, is lý there ông with ra đây mà lý ông nhau này, massive để mà damage to everybody on BLG, but Xiaohu's the first and only to die. Breathe comes in with the equalizer. အဲ့ဒီဘာနဲ့အေးမရှိဘူးအဲ့ sorry sorry BLG is အဲ့တိတ်ကြီးပါအဲ့တိတ်ကြီးပါ Weibo is turning this whole fight around. Blues Shun ngà about to drop. It looks good အောက် at ကွာ the အဲ့ start, အတန်ကြီး but ဘယ်မပြောကြပါနဲ့ suplexes the play. I think BLG He can win the very fight, was, but there's sorry. so many low health bars on BLG. Breathe just arrives and cooks them up, and Shun playing with fire a little bit here. Has to be somewhat respectful. He loses 2 towers off the back of that lost team တို့လည်း fight. ရှုံးသွားတယ်ဆိုတာ Tag team to get so much done, and even ငါတို့ကြားရ Tarzan, တာပါ 2K 0-3 on Sejuani.
And Tarzan barely Where's he surviving at? with about 50 health there as well. Xiaohu trying to use the Fate Seal to get နည်း away. များတယ်လို့ Knight puts his body in front of him to lessen the distance, but it still doesn't matter. The first one of its dragons alive now as Weibo has control over the bottom side river. Knight is split pushing up in the top နည်း lane. Bin ဟို just ဒီ pushing နေ့ out ပွဲ away here ရ in ငါ bottom. တစ်ဖက် Looks သက် like ကြီးဖြစ်နေမလား Weibo တော့ထင်နေရ going to be able to secure this, but BLG now stepping up a little bit late. Hex Tech Drake secured by Tarzan and Weibo, but now there's Skarner ulti coming back over. Equalizer summoned up over the top. Tarzan is low, but he ain't going to be killed off here just yet. Still staying alive a little bit longer. Tarzan burns down, and Shun's ငါ taking ဒီ the kill. ဘောအကန်အောင် short ထားလို့ရတယ် လူနေတာမိပါတယ် oh my god မနှောင်းနဲ့ဟုတ်တယ်ငါဒီကောင်တော့ short ထားလို့ရမယ်ဒီ Discord ဘာ sorry Chrome ရဲ့အတန်ကို short ထားလို့ရတယ်အဲ့ဒါမှ okay မှာ mic ကတ်ကြည့်ပါလားရမကတ်ရမလို့ကျွန်တော်ဗာလေကျွန်တော် mic ကိုကိုယ်ဖြောက်ထားတာဟုတ်တယ်အကားတိတ်တွေဝင်ချောင်းတယ်ဟိုကောင်းဝင်ရှိမြင်သွားတယ်ရောက်ရေးမအောင်ခိုင်းတစ်ချက်ပဲနှောက်လိုက်တယ် oh my god ကာလီကဒါလိုယူနေရောက်ရေးအကောင်မတရားဘူးစပို့ပါကွာအဲ့လောက်ကြီးလိုက်ရိုက်တယ်မလို့ပါဘူးအေးစပို့လေးပါကွာအဲ့ဒါကြီးကအဲ့လောက်ကြီးဖြတ်စရာမလို့ပါဘူးအသေးနိုင်ကြီးလိုက်ရိုက်နေတာမဟုတ်သေးဘူးဟုတ်တယ်ဒီကောင်ကြီးဘက်က objective secure တွေရမှန်နေဆိုတော့ objective secure တွေမှန်နေဆိုတော့ BLG objective ကပြောလို့ရှိရင်တော့မစိုးဒီပွဲကခုလာမဲ့ပွဲကတော့နည်းနည်းကောင်းကြည့်အော်ရကောင်းလိုက်တဲ့ Lisa ကြီးရောက်ကြီး3 man stand ပစ်ထောက်ပါအဲ့ချိန်မှာတကောင်မဝင်မလာဘူးရောက်ကြီးတိုက်လို့ငါ့ကိုမကဲနဲ့တော့ထားခဲ့တော့သူလမ်းပြောလိုက်တဲ့လိုပဲသိရမလားဖိုက်တယ်ဒါမျိုးတွေမြင်နေတာကွာလက်အရဘာလဲဟာ Twitch လို့မဟုတ်ဘူး stick ကအကုန်မရဘူးဒါပေါ့ stick ကအကုန်မရဘူးလက်မကောင်းလို့ဘာဆိုင်လို့တော့ဟုတ်တယ်ရောက်ကြီးရုံးရောက်ကြီးသူမကိုသွားချနေတယ်လို့ဒီမှာနှစ်ယောက်တစ်ယောက်ကြီးကွာသူမကိုသွားပြီးရှင်းပြိုင်နေတယ်လို့သိမှာဟိုဘက်ကမင်းတို့ကနှစ်ယောက်အားပဲကွာဆိုလို့သိမှာပြန်ခံလိုက်ရတယ်ဆိုတော့နောက်မှာဟုတ်တယ်နော်တစ်ချက်အိုးခိုင်းစားအထဲဝင်သွားနောက်ကဘက်ကတကောင်မပါမလားဘူးဒါပေမဲ့နောက်ကနေပြီးတော့ scanner နဲ့ဝင်တွဲပြီးရိုက်သွားတဲ့အချိန်မှာတော့ okay ဒီ game ကြီးရအောင်ဒီလိုတင်းဖိုက်ကြီးဖြစ်နေတာကြီးကွာဒါခေါင်းလေးအရန်ကွဲတယ်ဝီဘက်ကအရန်ကွဲတယ်ဆိုတော့ဟုတ်တယ် stream တော့ဘလို့ထိုင်ထားတဲ့ဟာတွေအကုန် on လားဆိုတာမ on ဘူးလေဆိုအေးအဲ့ subscription အလက်ကဘာဖြစ်နေလဲမသိဘူးဘာဖြစ်နေလဲမသိဘူးဒါကြီးငါလည်းစဉ်းစားနေတာပဲအဲ့ကိစ္စဟုတ်အော်အဲ့ဒါဆိုလို့ရှိရင်မဟုတ်ဒါဟိုဟာလုတ်ပေးလိုက်မယ်ကွာဖန်နေဟိုဟာလုတ်ပေးရနေရော့တာကြီးတို့အဲ့ကြည့်ရတာငါအထင်ပြောရမယ်ဆိုလို့ရှိရင်ဟိုဟာမှာ register ဖြစ်မသွားလားမသိဘူးဒီ stream နေတဲ့အချိန်ကာလတစ်ခုမှာအေးကောင်းလိုက်တဲ့ stand ရောက်ကြီး3မှာကာလီတကယ်ကောင်းတယ်ရောက်ကြီးကာလီတကယ်ကောင်းတယ်ရောက်အဲ့ဒါလိုအာဝါပေးပြတယ်မလို့ဒီမှာကျွန်တော်ခေါ်လိုက်မယ်ရော့ဟုတ်တယ်မဟုတ်ဒါပေမဲ့ဟုတ်ဘီလီရဲ့ game play အနေထားရတကောင်တွေရဲ့ team coordination တွေရတယ်မစိုးလှတယ်ကွာသိရမလားဟိုဟာက Vivo ဘက်ကကြာသွားရှုံးသွားတယ်ဆိုတာသူတို့ဘက်ကတင်းအနေထားအရာဘာညာမှာဆိုလို့ရှိရင်ဘယ်လိုပြောရမလဲအားလီကိုသူတို့အရင် focus လိုက်တာလဲပါတယ်လို့ပြောဟဲ့ဒီမှာကျတော့ဘာကိစ္စနဲ့မိနစ်90တောင်စောင့်ငိုင်းပြီးတော့နောက်တစ်ခုပြောက်သွားတယ်ဟဲ့ဒါဘက်ဘုံနဲ့ဟိုနဲ့ငါဒူတာကြောင်းကတ်လိုက်ရမှာတကယ်ချင်းတို့ဘာလဲခုနငါကြည့်လိုက်တာကအဲ့လိုပဲရွေးလိုက်တော့မယ်e-sport ဘယ်လိုရွေးရမှာလဲအော်တိပြီဒီကောင်ပြောတာမလားမလေး channel ထဲမှာလေဒီဟာလေဟုတ်တယ်မဒီဟာမလားမင်္ဂလာပါမောင်လိုက်ရတယ်မင်္ဂလာပါโอเคနေ channel ပြန်ဝင်လိုက်မယ်ကွာအဲ့ဒါဆိုလေရော့ဝင်လိုက်ပြီတကယ်ဒီမှာ
တီကောင်မလား အဲမဟုတ်ဘူးခင်ဗျလိုက်ကတကူတွေတခုရှိတယ်ကွာ IC live category okay sorry ပါပြောခဏဖိုင်နေကိုတော့ကြည့်မယ်အဲ့ဒါအဝါဒိုချင်နေရတာ subscribe တက်တယ်ဟုတ်တယ်မဟုတ် subscribe တော့ပေးရတယ်ကွာသိလားအဲ့ alert box ကကွာသလားဘာဖြစ်နေလဲမသိဘူးဆိုတော့ဒါဟိုဖန်စားပဲလုပ်ပေးလိုက်မယ်ကွာသိလားရော့လာမန်းလိုက်နော် subscribe လုပ်လိုက်တော့မပေါ်လာရင်လာမန်းလိုက်ကွာသိလားတကယ်တိုးတော့မျိုးဟုတ်တယ်တိုးတော့မျိုးဖြစ်နေတာမစွန်းရတော်ကြာပြီကွာသိရမလားမတော်ကြာွားမတော်ရွတ်ကြာွားပြီကွာဟော setting တွေကတော်တော်လေးကိုတိုင်ပတ်နေ10 minute ပဲလို့ရတယ်နော်ဆိုတော့စောင့်မရအောင်ဘာလာမှလဲပေါ့ကွာဟုတ်ဟိုဟာ open နဲ့ ceremony ရစကြည့်ရမှာမလားငါလည်းလှုပ်ထားရင်မပေါ်ဘူးလေ okay နေမျိုးလင်းအတွက်တခုဒါရော့အဲ့လိုထိုင်ဟိုရနော်ကီဝေးပေးတယ်မြေကိစ္စကလေကီဝေးတော့မပေးနိုင်သေးဘူးလူကိုယ်လည်းတော့မွဲနေတာနေအောင်ဟာအေး subscribe လုပ်ထားမှာပေါ်ဘူးတဲ့ဒင်းတို့ကွာapplication စတွင်းရော့ပြီးရင်ဒီလိုပြောင်းတာ okay ကဲဟုတ်တယ်ဟေ့အောင်ဒါကြီးကကြာပြီကွာသလားမနစ်ကဟာကြီးရတာဟုတ်တယ်မလားဟုတ်တယ်မနစ်ကဟာကြီးလူမြင်းအသက်လေတကယ်ကြီးဒါကြီးမလို့ရင်ဟောမဟုတ်သေးဘူးတဲ့ငါတို့ဟိုက screen share တဲ့အတန်မထွက်တာဆိုတာဟမ်တကယ်မထွက်ဘူးလားဟေးဘယ်ထွက်မှာတော့ကျွန်တော် main source ထားမထားဘူးလေရှိရဟိုမဟုတ်ဒီလိုဗျာကျွန်တော်ထားတဲ့ system ကကျွန်တော်ဒီဘက်က Bluetooth box ဒီတပ်ပါဒီ speaker ကိုကြတော့ကျွန်တော် tempo ဘယ်လိုရမလဲ choice တစ်ခုအနေနဲ့ပဲထားတာဗျာသိရမလားsurprise လုပ်ထားတာမပေါ်ဘူးတဲ့ okay ရော့ဒါခါအတွက်နာမည်လေးကိုခါလို့မြင်အောင်ကြည့်လိုက်ဗျာအမကယ်ဗင်ဆိုတော့တဲ့မှာကေချင်းတူတယ်မိုင်းမရှိတော့ကိုရင်ကျွန်တော်မိုင်းမရှိတော့မိုင်းဖြောက်လိုက် what the fuck အဲ့ရစားတယ်ကွာမင်းပြောက်သွားတာမဟုတ်မိုင်းပြောက်သွားဟုတ်တယ်နော်တော့ပါဘူးငါတို့ဗာလေဘာသာမှမကြားရတာလားအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီလိုပဲပြန်ချိန်ပေးလိုက်မယ်ဆိုတာကျွန်တော်ကအခုဟာကဘာလို့လုပ်တာဆိုတော့ဒီကျွန်တော်ရဲ့ Bluetooth speaker ဘက်ကိုပဲဟိုအတန်ဖွင့်ထားလိုက်တာဗျာဆိုတော့ဘယ်လိုပြန်လုပ်ပေးရမလဲဆိုတော့ကျွန်တော်ရဲ့အဲ့ဒီ file ဟိုဟာကိုပြန်ရွှေ့ပေးရမှာပေါ့အဲ့ဒါဆိုကျွန်တော်ဒီဘက်ကဟိုဟာပိတ်ထားလိုက်လို့ရမယ် oh my god အဝိုင်းလဲနေငါစီမှာဟေ့ setting နဲ့ဝင်တာအဝိုင်းလဲနေတယ် oh my god ရokay ဒါကိုကျွန်တော်က default ချိန်မိလိုက်ဒါတော့ကြားပြီ okay ရောက်တကယ်ကြီးတနားကြီးစောင်းအောင်ပါဟေးပေါ့ open နဲ့ ceremony မမြင်ရတော့လားပြီးသွားလားဟုတ်ဒီမှာငါတို့တိုင်းsorry တဘောပါဘူးဆိုတော့ဒါကသူတို့လီဘွားထိုင်နားထောင်အောင်ပါကွာခေါင်းလီဘွားတွေရောငါထိုင်နားထောင်မနေချင်ဘူးဘူးပွင့်လင်းလင်းပြောပြတာဟမ်မကြားသေးဘူးငါဒီအတန်ရောက်နေလိမ့်မယ်ဝမ်းနာပါရှော့ဆိုโอเคဗျာကိုဝင်ရကျွန်တော်ဒီနေ့ကလီစော်လီချမ်းအောင်ဗျာကျွန်တော်အလောင်းကစားသွားလောက်တာသိရမှာညောင်ငါတီ1နိုင်လို့ရှိရင်စတွင်းမယ်ဆိုပြီးတော့တကယ်ကြီးနိုင်သွားဆရာကြီးတို့တင်ရတကယ်ကြီးနိုင်သွားကျွန်တော်လည်းမတက်နိုင်တော့ဘူးတနာကြီးတော့စောင်းအောင်ပါကွာသလားတနာကြီးတော့စောင်းအောင်ပါတော့ခုနကဟိုဟာတွေကိုတကယ်ကြီးမကြားရသေးတာလားခ
ခဏနေပြန်လုပ်ပေးမယ် application မှာရော့ရပြီလို့ထင်တာပဲ okay တနာကြီးတော့ငါတို့စောင့်ကြည့်ရမှာဆိုတော့ကွာဒီကောင်ကိုခဏလေးမြူထားခဲ့ပြီးတော့ဒီကောင်တို့လိုပိတ်လိုက်ပြီးတော့ငါ YouTube ကိုထပ်ဖွင့်လိုက်မယ် usage ရဘလို့ပြီးဘာကိစ္စနဲ့ငါ့ကိုနော်အဲ့ဒါတော့ဖွင့်လိုက်မယ်ပြီးလို့ရှိရင်ငါတို့ဘာလုပ်ကြမလဲဆိုလို့ရှိရင် T1 နဲ့ Janji ရဲ့ game 4မလားအဲ့ဒါဟောနောက်ဆုံးမိတ်ခွာဖြစ်သွားတာ fan service အနေနဲ့ JV ဖွင့်ပြရတယ်မနောက်နဲ့နော် game 4ကိုပြန်ပြီးတော့တွားပြန်ကြည့်မယ် game 4ကဘယ်နှစ်နိုင်မိနစ်40တော့ရငါစကစ်ပြီးကြည့်မယ်ကြော်မယ်ခွာမယ်စိုက်ကားနေမယ်ကြည့်မယ်နော်ပေပန်း face တွေငါတို့ TV သားတွေမကြည့်တော့ဘူးဒီက Janji ဘက်ကရှုံးသွားတယ်ဆိုတာလေပုံမှန်လင်းပြောရမယ်ဆိုလို့ရှိရင်အကြောင်းလူတွေတနာကြီးဖွင့်ပြလိုက်တယ်စောင်းနေရမလို့တော့လေ oh my god ဒီကိစ္စကြီးရတယ်အဲ့တော့ဒီမရက်ဆန်နဲ့အဲ့တော့ဒီမညစ်ပတ်နဲ့နော်သူတို့ဘတ်တယ်စားမဲ့နေရာလေးတွေပဲတွားကြည့်မယ်ကွာဟာရဘာမှကြီးမားထူးထူးခြားခြားထူးထူးတွေဖြစ်နေမှာမဟုတ်ဘူးညောင်ဟာလာဟွာIt's just unbelievable that T1's even ဟုတ်တယ် in ဒီ this နေရာ position. ဒီနေရာလေးစမှာ I feel like that so many ဆိုတော့ fans ဒီ that own ပွဲတွေ the မှာ franchise ဆိုလို့ရှိရင် think this is just another year for T1. Like ဖေး last year, ကာရဲ့ it's ဒီ here this အာရီ time, တို့ဘာလို့မှာငါတို့တွေဒီ performance ကောင်းကောင်းကြီးတွေပြခဲ့တာကိုသိကြည့်ရမှာမဟုတ်ဘူး three of them မှာ aside. owner ရဲ့ scanner တကွက်တွေပြီးလို့ရှိရင် Zoo ရဲ့ just ဝင်ဖမ်းတဲ့ဟာတွေလို့ရှိရင် Kumayuchi ရဲ့တင်မလားသူ့ရဲ့ arrow တကွက်နဲ့ physical attacking တွေဒါတွေကိုပဲဟောတော့မယ်Amy တကားနဲ့တင်လုံလုံးမှာပါ oh my god ရောက်ပြီဒီနေရာပေါ့ကွာ carry ရဲ့ပထမဦးဆုံးတော့ချိန်မိတာနော်ပြီးလို့ရှိရင်တစ်ချက်မှမမိတော့ဘူးငါစပလိမ့်ပြီဒီညလည်းအိပ်ရမယ်ဆိုရင်ပြောင်းသွားပြီအေးဟုတ်တယ်ငါဆိုရင်အောက်မှာအိပ်ရမှာအစင်းအောက်မှာအိပ်ရမှာဒီမှာအော်ဒီမှာဟွာလေးပါတကယ်ဗတ်တယ်စဒီနားလေးမှာစမှာဝန်တကောင်လည်းဒါ Dining Face ပြင်းပြင်းမကြည့်ဘူးဒီနားမှာစဒီနားမှာစမှာဆိုတော့မြေပုံနေထားရပါညာဆိုလို့ရှိရင်ဟုတ်တယ်ဒီအောက်မှာစပြီးတော့မှခန္ဓာနဲ့အေးဟုတ်တယ်အမဒီဗတ်တယ်မှာစမှာနော်အဲ့မှာ RB ဝင်ဖမ်းတယ်ချမ်းမသုံးphysical ပဲလိုက်ထုမယ်ဆိုတဲ့အချိန်မှာဟိုကောင်နောက်ကနေဝင်လာလဲမှာဟိုးဝင်ဖမ်းလိုက်တယ်အပြက်ပဲအမflash ရှိတယ်အဲ့ချိန်မှာ flash ရှိတယ်မြင်လိုက်တာဒီမှာမြင်တာ flash ရှိတယ်အဲ့ကောင်မဝင်မလာဘူး flash မသုံးလိုက်ဘူးเนาะဒါတွေကကြောင်းနေထောင်နေရဲ့ biggest mistake ကွာသိရမလားဘာလို့ objective app နေတဲ့အချိန်မှာဒီလိုမျိုးကြီးချိုးကားတယ်ဆိုတာကဂျန်ဂလာတယောက်နေမလုံးသင့်တဲ့အလုပ်တွေကွာသိရမလားဂျန်ဂျီနေနဲ့စပလိန်ရတော့ဟုတ်တယ်မောင်ခိုင်းရဝင်ညောင်းနေပြီးလို့ချင်းမောင်ခိုင်းပလိန်ကိုပြတ်သွားလာအဲ့နေရာမှာပြီးလည်းပြီးဟိုကောင်ပလိန်ကန်ထုတ်လိုက်ဘာမှမဆိုင်ဘူးကွာသိလားအဲ့လိုနေရာမျိုးအဲ့လိုကန်ရမှာမဟုတ်တော့သေသွားပြီဟိုကောင်ပြီးစပုတ်ပေးစားလိုက်တော့တို့ပေးစားရမယ့်ဟာပေးစားလိုက်တော့ကွာသိလားမဟုတ်ဘူးတော့ကောင်ကညှို့နေချက်ကြီးကြီးမားသွားတယ်သွားတန်းဆွဲသွားလို့အော်ကောင်းလိုက်တယ်ကွာလဲဆိုတာအဲ့ဒီနေရာမှာတော့အော်ကျတဲ့ကောင်ညမ်းရောက်ပြန်မသွားသေးတယ်နော်ဟာနာမည်မေးပါရဲ့မြအဲ့တူလေးကိုအော်ပေါ်ပီโอเคမစိုးငါ Discord ထဲမှာလာပြီးတော့သိရမလားအဲ့လိုစတွင်းရတာအဲ့တော့ကတော့မိုက်တယ်ကွာကတ်ကတာဟိုချန်ပီယံနာမည်မေးနေတယ်လေးတို့ဟုတ်ကိုနာမစ်ကိုပါဆွဲခေါ်အောင်လားသိတယ်ကိုနာမစ်ကလာအောင်ကြောချန်ပီယံနာမည်လာပြောပြအောင်လို့ပါတော့ Oh my god This one does have a special skin. LeBlanc also has a special skin. sign လို့ small လောက်ပဲမပြီးတော့မှာ And his Ari are both equally ridiculous. ကနာ So world skin aren't special anymore. I mean, they're ဟုတ် all တယ်နော်၄ကောင်ဝိုင်းတိုက်၄ကောင်မဟုတ်ဘူးနော်ဒီမှာဆိုလို့ရှိရင်တင်းနဲ့3လေး၄ကောင်ဟုတ်တယ်3ဘာသာ4ဆိုတဲ့နေရာမှာ carrier ရဲ့ချိန်ကဆိုရင်တော့ဒီကောင်လေး vision ကြီးအစောကြီးမြင်နေရတယ်ဘာလို့လဲချိန်ဆွဲလိုက်တယ်လွဲသွားတယ် nice ဟုတ်တယ်ဆွဲလွဲတယ်ချိန်ထက်ဆွဲတယ်ဟုတ်တယ်အမပြီးသွားပြီမစကန်နာဝင်ဖမ်းတယ် nice job နော်အဲ့တော့မိုက်တယ်အဲ့နေရာမှာပြောရမယ်ဆိုလို့ရှိရင်မောင်ကိုင်းဝင်တိုက်တာတွဲတယ်မောင်ကိုင်းဝင်တိုက်လိုက်တဲ့ဟာမီးပြတ်နေတဲ့ဘေးကြီးရာတဲ့အော်ခုနာပဲကြာစိတ်မကောင်းကြာမီးပြတ်နေတဲ့ဝင်လာခဲ့လိုက်တော့ပါတော့သိရမှာဒီထဲမှာဝင်ပြောင်းဝင်ပြီးခွီကြမယ်တို့ဟိုဘက်လေးခဏသွားရှိုးလိုက်အောင်မင်းစကားကြီးများနေတော့ဟုတ်ကွာမှာဆိုလို့ရှိရင်လည်းဒါမှမဟုတ်အဓိကဒီငါတို့
အဲ့ဂျန်ဂျီနဲ့ T1 ရဲ့အဓိကဘတ်တွေကဘာလဲဆိုလို့ရှိရင် mid lane ဘတ်တွေကွာသိလားဟောဟိုကချိုးဗီယာလဲ Twitch မှာသွားပြီး post တင်တာနော် fake ကိုဖြုတ်ချမှနော်ထိတ်ဆိုးကိုရောက်မယ်ဘာညာနဲ့ post သွားတင်တာရတယ်နော်ဆိုတော့ fake ကလည်းချတော့မှာဒီကောင်အဲ့လိုအကွက်မျိုးတွေကွာသိရမလားဒါမျိုးတွေကိုငါတို့ကမြင်တာပါဟောဒါမှဆိုရင်ဘတ်တွေကြီးမေးသူပွဲမစားခင်အာမချောင်နေဆိုတော့အဲ့ဒါမျိုးသိရမလားပြောတာလေပြောပါတယ်အဲဝဲတုံးကစကော်ပီယန်ကင်နိုင်ပြီဆိုပြီးဟာရူပိုင်ဟုတ်တယ်ရဟာရူပိုင်ထက်ဆိုးတယ်ဟုတ်တယ် smaller ဖန်ရမှာကွာတဲ့ဂျန်ဂျီဘက်ကအကောင်းဆုံးက smaller ကွာပြီးလို့ရှိရင်ဂျန်ဂျီရဲ့အဓိက biggest mistake ကိုပြောရတယ် dragon မရရအောင်မှားတာအကောင်တွေကဂျန်ဂျီမဟုတ်တော့ဘူး generation dragon GD ကွာတဲ့ဂျန်ဒီလို့ပြောအောင်မှာအကောင်တွေက dragon မရရအောင်ယူတယ်ပြီးလို့ရှိရင် fade တယ် objective တွေရတယ်ဒါပေမဲ့ lane တွေရတာမရဘူးအဲ့ချိန်မှာ T1 ဘာလုပ်လဲ lane တွေပတ်ရိုက်တယ်အမှအကုန်လုံး fan wing တွေပြတ်ကြပါဟုတ်တယ်အမှဒီကောင်မီးတဲ့ကောင်ကြီးတယ်အမြဲတမ်းအဲ့ဒီကွာပဲသုံးချက်မိသွားရင်တော့တာကြီးတော့မှတ်ထားโอ้ยကောလိုက်တာရောက်ကြီးဒါပေမဲ့အဲ့ဒါတကယ်ကောက်စားသွားတာလားဂူမာဦးကြီးထုလိုက်တာတေသွားပြီလားအာရီကအဲ့ဒါအာဒီမီကောက်သုံးပြီးတော့သူဒီကထွက်လာတဲ့ damage တွေကောက်စားသွားတာကောက်စားဖိတ်ကမီးသွားရှို့နေပြီဖိတ်ဟုတ်တယ် generation dragon များသိတယ်သူက objective ပဲအများကြီးယူတယ် objective တော့ယူတော့ objective မယူဘူးကွာတလား dragon အုံးကြီးယူတယ်နော်သူတို့ရှုံးတဲ့ပွဲပဲကြည့်ကြည့်နိုင်တဲ့ပွဲပဲကြည့်ကြည့် dragon 3កောင်အနည်းဆုံးရှိတယ်နိုင်လားမနိုင်ဘူးအဲ့ကွက်ဒီသူကလေဂိမ်းပဲဆွဲတယ်အဲ့တော့ရှုံးတယ်ကွာ T1 ဘက်ကပြောရမယ်ဆိုလို့ရှိရင်တော့သူတို့ကတော့ပွဲတွေးကြုံနေအရင်များလာတယ်ပါတော့ဟိုအာမနာနဲ့ပြောရရင်ကွာဒါကောင်ကြီးသိရမလားဘယ်ချိန်မှာဘာလုပ်မယ်ဘယ်တင်းဆိုဘာလုပ်မယ်ဆိုတော့သူတို့တော့နည်းနည်းခံမှန်းလွယ်တယ်ကွာအဲ့ဒါကြီးလည်းပါတာပေါ့ဒါပေမဲ့ T1 ဘက်က G ချန်ကြီးဘက်ကပရိဆိုင်တော်များလည်းမိုက်ပါတယ်ဒီနေ့ဒီ clumsy ဖြစ်တာလေးရလွယ်ရင်ပေါ့ဒီမှာဗရီးဆိုင်မှာမဟုတ်သေးဘူးဒီနားလေးမှာပြန်ဆိုင်မယ်ထင်တယ်ဟုတ်တယ်နားပြန်ဆိုင်မှာပြောတာကွာအဲ့သူတို့ဘက်ကဟိုဟာရဲ့အာရှီယာလည်းမိုက်တယ်ဒမ်မစ်တော်မိုက်တယ်ဒမ်မစ်ကမိုက်တယ်အဲ့ချိုဗီနဲ့အာရှီအဲ့ဟိုဟာဗာလေထရစ်ဆာနာနဲ့အာရှီနဲ့နှစ်ကောင်ဒမ်မစ်ကတော်တော်လှတယ်ဆိုတာ squishy ဖြစ်သွားတာလည်းပါတာပေါ့ပေါ်ပီဝင်ရိုက်ပါညာလည်းဘာမှမလုပ်နိုင်အဲ့မှာဟွာမဟုတ်ခိုင်းအဲ့လိုမျိုးဖမ်းပြီးတာကြီးအရန်လှတယ်ကွာဒါပေမဲ့လည်းမတတ်နိုင်အော်ရောဆောင်းလိုက်တယ်ဒီရက်ပတ်သွားတယ်အမကြီးတဲ့ဒီရက်ပတ်သွားတာတာဝါထဲမှာပလေးတကောင်နဲ့ထားခဲ့လိုက်တာရောင်ကြီးအဲ့လိုကြီးမလုံးတင်ဘူးကွာသိတယ်အေးလိုက်အောင်မယ်T1 ဆောက်တလွဲလဲလို့ရှိရင်ဒီနေ့ T1 ဆောက်တလွဲလို့ရှိရင်ဆဲပြီဟုတ်တယ်ကျွန်တော်ပါဆဲပါဗျာသိတာနော်ပြောလို့ရှိရင်ဗျာအခု final match ကသူတို့အနေနဲ့ပြောပါဆိုလို့ရှိရင်တစ်ဖက်သက်ပွဲကြီးဗျာသိလားမှန်တယ်ဗျာဟိုဘီလီတို့ဘာတို့ဘက်ကဟို performance ပြပေးနိုင်ခဲ့တာတွေပါရှိတာမှန်တယ်ဗျာဒါပေမဲ့လည်းပုံမှန်လေးပြောပါဆိုလို့ရှိရင်တော့ experience ရရှင်ကြည့်မယ်ဆိုလို့ရှိရင်တော့တို့ဒီ T1 team တစ်သင်းလုံးရဲ့ဒီ team work connection တွေကပြောလို့ရှိရင်တော်တော်မြင့်နေဗျာသူကတည့်ရတိုင်းပဲဗျာဆော့လာလဲကြာပြီဒီလူတွေကြီးပဲဟိုပဲစတိုက်ဆော့လာခဲ့တာ၄ချက်မြောက်မိတာလိုက်ထွက်လို့ရအဲ့အလွတ်လိုက်ထွက်တော့ရတယ်ဒီမှာကသူတို့ objective ကိုပေးတယ်ဒါပေမဲ့ပေးလိုက်တာတော့မဟုတ်ဘူးဘာလောက်သွားလဲဆိုတော့ဒီနားလေးမှာပြန်ကြည့်မယ်ဆိုလို့ရှိရင် dragon ကိုမရမကောက်ဝင်ကောက်သွားတာမှတ်ရဟုတ်တယ် dragon ဝင်ကောက်သွားဒီပွဲလားမဟုတ်ဘူး game 2မှာလား sorry ပါဟုတ်တယ်ပွဲစားရဲ့ဖုန်းကြီးတက်ကောက်ပန်းလိုက်နော်ဘီလီနဲ့ဆိုရင်တပွဲစားရဲ့ဖုန်းကြီးကောက်ပန်းလိုက်ပြီးသွားပြီဟောဒီနားလေးမှာဗတ်ရဲပြန်စားဒီလိုနေရာမျိုးတွေပေါ့တော့ objective ရဲ့ဘာညာကွီးကွာဒီမှာဆိုရင်တို့အရင်အတင်းဆိုင်နေကွာ objective ဘက်တဲ့အရင်အတင်းဆိုင်တော့အဲ့ဒီမှာတို့တော့အရင်မှားတယ်ကွာအဲ့မှာဟိုဘက်ကနေရောက်ဝင်လာတဲ့ကောင်က carry ရဲ့ position ကို show ပါ carry ရဲ့ position လိုက် show ကြည့်တယ်ဒီကောင်လိုက်ဆွဲပြီးတယ်ဟွာလို့ဝေးလိုက်တယ်မှာ virus RD လွဲသွားတယ်ပြောရင်ဒီကတင်မှာဒီဘက်တရကွာတကယ်နိုင်သွားဖို့အရင် chance များတယ်မှာ carry ကဟိုနောက်ကိုကျုံဝင်ပြီးတော့ position နဲ့ဝင်ဖြတ်တယ်ကွာမှာ RU အော် RC ကိုတွဲသွားတယ်သူဘာမှလုပ်ခွင့်မရလိုက်ဘူးအဲ့ဒီမှာသူ့အနေနဲ့ဘာလုပ်ပြီးလို့ရတော့မှာ RD ကောက်ပိုင်းလို့ရမယ်ဒါပေမဲ့ပိုင်းလိုက်တယ်တေးသွားတာမတေးဘူး sorry ပဲတော့ပြောလို့ရှိရင်တို့ရဲ့ T1 ဘက်က mistake တွေအများကြီးရှိခဲ့တယ်ဒါပေမဲ့လည်းအဲ့ mistake တွေကိုဒီ
ဂျန်ဂျီဘက်ကကောင်းကောင်းအသုံးမချတတ်တာလည်းပါတာပေါ့ဒီဘက်တဲ့တကူအရဆိုလို့ရှိရင်ဖန်မင်းကပ်ရဆိုရင်3000 2000ပေါ့2000တတာပဲกว่าတော့မှာကွာအဲ့လိုအခြေအနေမျိုးတွေမှာသူတို့ဘက်ကဂျူကာလိုက်တာကြီးများသွားတာပေါ့ objective တွေပါရသွားနော်ငါထင်တာမမှားဘူးဆိုလို့ရှိရင်ဘယ်တော့ object ဘယ်တော့နေပါရသွားတာကွာတိလားသူတို့လုံနိုင်တဲ့ကွာတိရပါဒီလိုပဲနေရာမျိုးတွေမှာဒီ battle ဆိုလို့ရှိရင်တကယ်ဟုတ်တယ်ခဲပြအစဲခံရတဲ့ဆန်ကအဲ့ခုနဆန်ကွာတိရမလားဒီလိုမျိုးအခြေအနေတွေမှာဆိုရင်သူတို့ဘက်ကဘာလုပ်ဖို့လိုလဲဆိုလို့ရှိရင်ပေါ့ဥမာအိုင်ဒန်ဂိုးရှိတာဂိုးရှင်အိုင်ဒန်ပြန်ဝယ်လိုက်သိရမလားနော်ဒါမှမဟုတ်လို့ရှိရင်လည်းဒီကောင်တွေနည်းနည်းလေးရှေ့ကိုဆွဲထုတ်လိုက်ကွာသိလားဘာလို့သူတို့စိုက်ကွာသူတို့စိုက်ကွာဒါချန်ငယ်စိုက်အနေထားရကြည့်မယ်သူတို့စိုက်တယ်အဲ့လိုနေရာမျိုးတွေမှာဘာတယ်သွားမဆိုင်တဲ့ကွာသူတို့ကအစောကြီးကလိမ့်နေတဲ့အခြေအနေကွာပြောလို့ရှိရင်အော်ကျတဲ့ဘက်တခုမှနည်းနည်းလေးပြန်တာသွားဆိုတခုပဲရှိသေးတယ်ကွာဘယ်လဲဟိုဘက်ဒီဘက်သူမတာကုမတာဖြစ်သွားတဲ့ level တော့မဟုတ်သေးဘူးနော်ဖန်မင်းတော့ညီသွားတာမှန်တယ်ဒါပေမဲ့ itemization တွေမှာစကားပြောနေပြီအဲ့လိုမျိုးတွေမှာသူတို့ဘတ်တယ်ကိုအတင်းလိုက်ဆိုင်အဲ့လိုမြင်တာမှာသူတို့မောင်းဟိုင်းစပြီးတော့ဘတ်တယ်စားဖွင့်တယ်စားဖွင့်လိုက်တဲ့အချိန်မှာဟိုဘက်ကနေအာရီကပလိန်မပြေးဖက်နဲ့ပေါ်ပြီးမစပယ်တွေအကုန်ပေးပလိုက်တယ်အာရီတကောင်နဲ့ပြတ်သွားပြီးတဲ့အချိန်မှာဒီဘက်ကနေပြီးတော့မှပေးတယ်ဘာစပယ်မှမရှိတော့ဘူးပြောလို့ရှိရင်သူတို့ဘက်ကဝင်ဖန်တဲ့ကောင်တွေစေပေးမဲ့ကောင်တွေမရှိတော့ဘူးဆိုတော့အဲ့မှာတခါလဲတော့ပွဲအရင်ပြတ်သွားပြီဘာမှသက်လို့လို့မရတော့ဘူးပေါ့အဲ့လိုချိန်မှဆိုလို့ရှိရင်တော့မှဒါတော့ငါတို့ကကျွန်တော်တို့ carry ရပါဗျာသိရမလားဟာ fake ဆဲလိုက်လို့ရေးရဇလက်နဲ့ vision မဲ့လိုက်ပြတဲ့ကောင်လေးပေါ့ရေးရဇလက်နဲ့ vision လိုက်ပြလိုက်တဲ့ပွဲလေးပေါ့ကွာဒါလေးကတော့ဒါပေမဲ့ဟောပါလေကြီးပါညမှာဒီပွဲတွေကဖြစ်နေမှာအဲ့2မိနစ်ပဲလို့ရတာဖားလေဒါပါလေညဒါပွဲစတော့မှာ2မိနစ်ပွဲဆိုတာceremony လို့ရေးရတာမို့ upcoming day ဆိုပြီးတော့ T1 best of 5 BLG ဆိုရေးရတာဒါကဖြစ်ဖို့တော့များပါတယ်ဗတ်တယ်စားဖို့တော့များပြီးတော့ထင်တာပဲဟုတ်ဒီပွဲဒီမှာတို့ဒီလိုမျိုးကြီးဂျိုကာလိုက်တဲ့အချိန်ကြီးဒီမှာဆိုလို့ရှိရင်တော့တင်ဘာမှကိုလုံးလို့မရတော့အောင်ပဲဒိုတာမှာဆိုရင်ကြီးခေါ်လိုက်ပြီပေါ့ဗျာတင်မလားကြီးပေးခေါ်လိုက်ရပြီပေါ့ဘာမှဆက်လို့မရခဲ့ဘူးဟောစနေပြီ oh my god ဘလို့သွားစတာရောဒီဘက်ပြန်လာခဲ့ရပ်ပင်တိုင်းနဲ့စနေပြီရပ်ပင်တိုင်းဘလို့တော့ဟုတ် live စနေတော့တိတယ်ဗျာတိလားဒါပေမဲ့ခုနရပ်ပင်လုံနေလို့ဆိုရင်ကျွန်တော်ဒီဘက်ကနေ highlight တွေတော့ပြန်ကြည့်နေတာအခုကဒီမှာ10မိနစ်ခွဲဆို okay 10မိနစ်ခွဲစောင့်ကြတာပေါ့10မိနစ်ခွဲစောင့်နေတဲ့အချိန်မှာဘာလုပ်ကြအောင်ထိုင်ပလိန်ကြမလားလို့ဘာလို့ပွဲက8ခွဲမှလဲ oh my god 8ခွဲမှနောက်ထပ်တစ်နာရီငါတို့ထိုင်နေရအောင်ပါ holyဟုတ်တယ်နော်အဲ့ဒါဆိုလို့ရှိရင်ငါတို့အချိန်တွေကအများကြီးကျန်သေးတယ်အမှန်တော့ကွာသလားအရင်အစတော့သွားရှာမလို့ပဲသွားရှာမလို့ဒါအဲ့ဒီဟိုပါလေသူတို့ရဲ့ဒီ short clip တွေကွာသိရမလားဟို battle clip တွေသွားရှာမလို့ပဲအချိန်မရှိတော့လည်းပါတယ်နေ့အပြင်မှာပဲရောက်နေလဲများွားလဲပါတယ်ဆိုတော့1 minute ပြန်ဆောင်ကြမယ်အဲ့ချိန်ကြရင်ကျွန်တော်ဒီမှာထိုင်နေမှာပဲသိရမလားခဏသွားပြီးရေးပိုက်တောက်ချင်တောက်တို့ကိုစကောလည်းပြင်ပါအောင်ကိုစကောမရှိတော့လို့ဒီထဲမှာဩကိုတော့ရှိပါလေ तू က opening ကြည့်မယ်ပြောတယ်ဟုတ်တယ် तू opening ကြည့်မှာဒီနေ့ opening ကိုလည်းကွာတိလားအရင်နှစ်တည်းရလိုမျိုးကောင်းကောင်းလေးမြင်နေတယ်ကွာတိလားဟုတ်တော့ R game လည်းလာမှာเนาะ R game မှာလာမှာဆိုတော့ကွာ R game ရဲ့ vibe နဲ့ခု Avanza လည်းလာပြီးတော့လိသွားပြီကွာ Avanza လည်းခု Wine Rift တွေကိုလာတော့မှာဆိုတော့ Avanza ရဲ့ဟွာလည်းသူတို့ trader ထုတ်ပေးရတယ်ပြီးလို့ရှိရင် R game series ကလည်းထွက်တော့မှာဆိုတော့ဒီနှစ်ခုကိုပေါင်းပြီးတော့ဟိုပုံမှန်လေးနဲ့ပြောရရင်တော့မြင်နေရတကယ် masterpiece နောက်တစ်ခုပေါ့နှစ်တိုင်းနီးပါးတော့မပေးခဲ့ပါဘူးသူတို့ရဲ့ဒီမှာဒီ ceremony ပွဲတွေမှာတော့ဒါပေမဲ့ရန်ကြီးတပုံစံနဲ့နီးပါးကြီးတော့မသွားရင်တဲ့မှာနဲ့ကောင်းကောင်းလေးကြည့်ရမယ်စမောလာပြန်မယ်လေဟုတ်တယ်ဖြစ်စေချင်တာဒါပေမဲ့အဲ့ကောင်ကြီးကိုမပြန်သေးချင်ဘူးတကယ်တမ်းနဲ့ရှီဗာနာကြီးပတ်ပြန်နေတဘောတမျိုးပြသိလားဟိုအဲ့တော့ပြန်ပြီးွားရေ2019တော့လားမသိဘူး2014ဟုတ်တယ်14အော်ရပ်ပင် what the fuck another ရပ်ပင်တိုင်းလားသူတို့စကစ်လို့ရတာတိုင်းစကစ်လို့ရတာစကစ်လို့ရရင်မိုက်မယ်ကွာမ
ခံစားနိုင်တော့ကွာတိလားဒါကြီးကိုနောက်ဆက်ခွန်လားကျွန်တော်လည်းနောက်ဆက်လေးလို့ထင်တာဗျာတိလားအင်းထားပါတော့နောက်ဆက်ခွန်လဲနောက်ဆက်ခွန်ပေါ့အဲ့တုန်းကအဲ့ဒါတော့ကိုကြီးပတ်ပြန်ပြီးသွားပြီကွာဆိုတော့ဒီနှစ်ကိုစမော်တာမပြန်ရင်တော့ကွာရှီဗာနာကြီးပတ်ပြန်ရင်ဗျာဒါမှမဟုတ်လို့ရှိရင်လေဟိုရောက်များပါနော်T1 ရှုံးတဲ့နှစ်တဲ့T1 ရှုံးတဲ့နှစ် nice တော့တိတိကျကျဟုတ်တယ်အဲ့မှာ T1 ပြုတ်သွားအဲ့တော့တေချာကြည့်တယ်မကြည့်ဘူးဆိုတာဒါပမွေလည်းပြောရလို့ရှိရင်တော့ ceremony ပတ်ကြည့်နေတဲ့အချိန်ပေါ့ဗျာတဲ့မလားအော်ရောက်ရပ်ပင်စတိုက်ကြီးငါတို့ထိုင်ပြီးတော့အဲ့ဒါတော့ ceremony ကြည့်နေတာကွာအဲ့ပွဲစမှာက8နာရီခွဲဆိုတော့နောက်ထပ်နာရီကွာအဲ့ဒါဆိုရှင်တို့ဟိုဘာလုံးမလာမှာပေါ့ Oh my god ရောက်ရင်အဲ့ငါခဏပြန်မြူးခဲ့မယ်နောက်ထပ် YouTube ကိုပြန်သွားမယ်ဘဲကောင်းတွေကိုထပ်ပြီးပလိညာဒါမှမဟုတ်အရင်တော့မနစ်က ceremony သွားကြည့်မယ် Okay လားနော်မနစ်က ceremony သွားကြည့်မယ်ဟော T1 အသင်းလုံးကို motivation ပေးသွားတဲ့ဟာပေါ့မနစ်က ceremony သွားကြည့်မယ်ဟာလာကွာဒီတက်ထက်ချင်းတိုင်ငါနားကွဲတော့မှာသလားအော်စိုက်ကလားဒီလိုဆွဲချက်လိုက်ရပြီဒါလည်းကောင်းပါလေမစိုးပါဘူးဒီလိုပဲကြည့်ရင်ကြည့်လိုက်ပါမယ် full screen နဲ့အာဂိမ်းဆောင်တစ်ခုပါမှာဆိုတော့ Jeans AI တွေလာမယ်ထင်နေအဲ့ခံမှန်းခတ်တယ်သိလားဘာလို့လဲဆိုတော့အာဂိမ်းစီမှာပါနေတဲ့ကာရီတာတော်တော်များများကကျွန်တော်တို့ဒီပီရိုဗာနဲ့ဟိုဘောဟာဘယ်လိုခေါ်လဲဟိုက်တာပါလား fuck ရအောင်အဲ့ဒါမေ့သွားပြန်ပြီထားပါတော့ရှင်းနိုင်တစ်ချက်ဝင်ကြည့်သေးတယ် opening စားတော့မယ်ထင်တယ်မဟုတ်ရင်တော့လွတ်သွားမှာဆိုလို့ဗျာသိရမလားဟောဒီတခါ jeans ကတော့ပါမသေးကြရဗျာသိလားပြီးလို့ရှိရင်ကျွန်တော် vine ပါမယ်ဗျာ cupcake ပါမယ်ပြီးတော့ဟမ်ဘယ်လိုjace ပါမယ်นี่อเบนซาပါpit over ရက်အကူတော့ဟာမန်တင်ကာတို့လာမယ်ဗျာပြောလို့ရှိရင်ဒီ hashtag နဲ့ဆိုင်တဲ့ဟာမျိုးကြီးလာမလားတော့မသိဘူးเนาะဘာလို့လဲ hashtag ကတော်တော်လေးလဲအခု virus မှာလည်းရောက်လာတယ်ဆိုတော့ hashtag နဲ့ဒီ pit over hashtag ဇူအန်တင်းပေါ့အဲ့3ခုနဲ့ AI နေလာမယ်ပေါ့ projection တွေပါမြင်ရဖို့တော့များရတယ်ပေါ့သိရမလားဒီပြောရင်မနစ်က open နင်းမှာငါတို့ကျွန်တော်မကြိုက်တော့လားမသိဘူးသလားဒီ K-pop ကိုအဲ့လောက်ကြီးမခံစားတတ်တာလို့ပြောရမှာလားသိပြီးတော့ favorite ထဲမှာမပါဘူးရသေးလားဒါပေမဲ့ဒီနှစ် arcane ကိုတော့မျှော်လင့်တာတယ်တကယ်မျှော်လင့်တာတယ်ဒီနှစ် arcane ကိုတော့နော်ကောင်းကောင်းလေးမြင်နေတယ်တည့်ရတိုင်းပဲကွာဝင်အခုစုတွေအများကြီးရလာတဲ့ series ရဲ့ theme နဲ့လာမဲ့ဟာတော့ကွာတည့်မလားအဲ့ဒါကြီးကမကောင်းလို့မဖြစ်ဘူးကွာလားအဲ့ဒါကြီးကထဖေးနေလို့ရှိရင်တိုင်ပတ်မှာပေါ့ပြောရပြန်နော်ဒီ2023တုန်းကလောက်သွားတဲ့ဒီ opening ဆိုရင်တကယ်မိုက်တယ်တကယ်မိုက်ခဲ့တယ်သူတို့ရဲ့ဒီ transition အချိန်ကိုပြောင်းပါညာတော်တော်မိုက်ခဲ့တယ်အဲ့တယောက်ကဟိုဒါကာမီလီခုနတယောက်ကိုငါနည်းနည်းမသိမခွဲဖြစ်နေတာခုန6တယောက်ကိုဟုတ်တယ်မနစ်က K-pop ကြိုက်ရဟုတ်တယ်ဟိုဘေးမှာမဟုတ်ဒါ driven ဟိုခုနဟိုခြေတော့အကောက်နဲ့တယောက်ကိုပြောဟိုဘယ်ရမလဲခေါ်ရဲ့ဟိုကဟို mover sense နဲ့တိတ်ပြီးတော့မကြိုက်သွားတဲ့ပုံစံမျိုးသိရမလားအဲ့လိုသဘောမျိုးသွားကြတာဗျာသိတာအဲ့လိုပြောကြည့်ဆိုရင်အရင်တော့ KDC ထုတ်တော့ကလည်းတကယ်မိုက်တယ်ဗျာသိလား KD တော့ကတော်တော်မိုက်ခဲ့တယ်ဒါပေမဲ့ God မှာဘာလိုပါလဲမသိဘူးသူတို့ရဲ့ဒီဟွာပဲလိုပါလားဟုတ်ဗျအဲ့လိုပဲပြောကြည့်ရမှာပေါ့ overall တကယ်ကောင်းတယ် Asia မဟုတ် Asia ကအဲ့ချောက်မဟုတ်ဘူးသိလား Asia ကတော့အတောင်ပန်ဘာညာနဲ့ကိုသူတို့ဖွင့်မှာဒီလိုမျိုးအဲ့ဘယ်လိုရမလဲခုနက6တောက်ကြီးပဲတော့ထဲမှာပဲဘာလို့ Asia ရဲ့သူ့ရဲ့ design ကဒီ staff တို့ဟွာတို့မှာပါတာဗျာဒီ opening overall နေတယ်တကယ်မိုက်ခဲ့ပါတယ်
မိုက်ခဲ့တာပြောပါဆိုရင်တချင်းလေးနည်းနည်းလေးသွားလို့တယ်ကိုရီ taste နဲ့မကြိုက်တာလို့ပဲပြောရမှာပါနားလည်းမလဲဘူးလေဘာလို့ဆိုလဲနားမလဲဘူးလေဘိုးရှင်ကတည်းကနည်းနည်းလိုက်ပြီးတော့ live နေနဲ့သူတို့ရဲ့နောက်ကသင်းလေးနဲ့ကွက်တီဟွာဖြစ်သွားတယ်တော့ဒါပေမဲ့ hasty skin စီတော့ကြိုက်တယ်ဟုတ်တယ် hasty game ရဲ့တကယ်မိုက်တယ် hasty game ရဲ့တကယ်မိုက်ခဲ့တယ်ဟုတ်တယ်တော့ကွာ K ရဲ့ Sky ကြီးကင်ပြီးတော့ဝင်လာတာဟုတ်တယ်အဲ့ကမ်မလီမလာခင်ရှေ့ရချန်ပီယံဗျာမှာ6တောက်ကလေးပဲပြသွားတာအဲ့တရက်ကိုနည်းနည်းဝီတီတီဝါတတာဖြစ်နေဟမ်ဒါပေမဲ့ကောအင်္ဂလိပ်လိုအပြည့်မပါဘူးလေဟာလားအပြည့်လားအဲ့တော့ငါဒီသချင်းနဲ့ပဲလွယ်တာမဟုတ်ပါဘူးအဲ့ဘာနဲ့တွဲနေလဲ fuck ဟုတ်တယ် KD နဲ့တွဲတာလည်းဖြစ်ဖို့များရတယ်အဲ့ဒါဆိုရင်တော့အဲ့ပြောတာကြတာပါထားပါတော့ဘာပဲဖြစ် overall မိုက်တယ်ဒါကတော့လက်ခံတယ် overall တကယ်မိုက်တယ် hasty ကနော်ရှင်းနာရီလောက်လာမှာဆိုတော့ကျွန်တော်ဟိုဘက်ကိုတစ်ချက်သွားကြည့်လိုက်ပါအောင်မယ် wish ရပ်ပင် bro ရပ်ပင်မှာ play ဟွာနဲ့စင်နေတဲ့လူနဲ့ဟွာရပ်ပင်ဖြစ်နေပြီဒီခါဒါတွေတောင်ရက်ခဲ့ရမယ်လို့ဖြစ်နေဒါပေမဲ့ဟိုမှာစင်နေတဲ့လူနဲ့ပဲရပ်ပင်ဆိုတော့ဘယ်လိုလောက်သေးဘူးထင်တာပဲဟဲ့ဒါဘာလာပြီလားအေးဒါပါကားကြောင်ညာပဲရှိရထင်တယ်အော်အခုမှဟွာဖြစ်တာနေရပြီကင်ကြီးတို့အတိုင်းငါတို့ဟိုဘက်ပြန်လက်ကြအောင်ရော့ပလီယာရောက်ပြီဟုတ်တယ်တတပြပြီးပြန်ရမှာတဲ့စပြီဟုတ်တယ်ဟောစပွန်ဆာပါညာနဲ့ဒီဘက် share တာဘာဖြစ်သွားပြတ်သွားလားပတ်သွားတယ်ဆိုလို့ရှိရင်ထင်တာမလွယ်ဘူးဆိုလို့ရှိရင်ညွာပါလေ touch ပြောင်းသွားနေလိမ့်မယ်ပြန်ချင်းဝင်မယ်ဒါဖြစ်ဖို့များတယ်ရော့ဟုတ်တယ်မလားဆရာကြီးဆင်းလာပြီထင်တယ်ဟုတ်တယ်ဆရာကြီးဆင်းလာရပြီဒါပေမဲ့ဒီသူတို့ရပ်ပင်ကြီးကိုခံစားနိုင်တာဘာသိတာညငါမီးပြတ်တော့မယ်ထင်တယ်ခဏနေဦး56ငါအင်ဗာတာသွားဖွင့်အောင်မယ်စက်ကြည့်ရနေတော့ပါတော့wish ရပြီဟုတ်တယ်မှာသူတို့စပြီးတော့ဟိုထောက်ပြနေပြီเนาะ BLG ရဲ့ဟွာတွေဟုတ်တယ်နော်ဟိုကဆိုင်းလက်ကနော်အာရီရဲ့အာဒီမိတ်ရသွားတာတို့ဘာလို့မမိုက်တယ်နော်ဒီကောင်ဝင်နှောက်တာပါညာမှာစအဲ့လိုမျိုးလိုက်ပြီးတော့ဖမ်းပေးတာပါညာအကုန်ပြဘင်းကြီးအကုန်ကြီးချုံလာမသိဘူးလားဖြစ်ချွတ်မှာနော်ပြောရတာမဟုတ်ဟုတ်တယ်သူတို့ရဲ့ဟိုကoh my god ပြီးသွားလိုက်တယ်ရောက်ရေးတဲတာတော့မိတာတကယ်တော့ဆိုင်းလက်ကတဲတာတော့မိတာကြီးအဲ့ပေါ်သူတို့ဖမ်းကကောင်းတာဟုတ်အဲ့လိုအချိန်မျိုးတွေမှာပြီးတော့သူကအာရီရဲ့အာဒီမိတ်လည်းရရတယ်ကွာသိလား oh my god တကယ်လှတယ်ကွာသူလိုက်ဖမ်းရဘာအာရီရဲ့အာဒီမိတ်ရသွားတယ်ကွာပြီးဆိုင်းလက်ကဒိုင်မေအောက်ပို့တိုင်းသိရမှာတော့ဗလင့်မယ်စတန်းမယ်နော်ပြီးလို့ရှိရင်နေရင်လိုက်အုပ်မယ်အဲ့လိုဆိုတဲ့အချိန်မှာနည်းနည်းမဖြစ်တာ DC တဲ့ဘာဖြစ်သွားပြန်ပြီလဲ oh fuck the heck screen share တာနဲ့ဟိုကနေတော်တော်တိုင်ပတ်နေတာပဲဒီစတက်တယ် okay wait DC connect ဖြစ်သွားတာဒီစကောမှာ RDC connect ဖြစ်သွားတာစိတ်တကယ်ကောင်းတဲ့ damage output တွေကိုထုတ်ပြခဲ့တာဟုတ်တယ်ငါ Discord လိုင်းကြသွားပြီဒီလားငါ Discord လိုင်းကြသွားတယ်
with the knock up on the E. Kites it Discord up line with ကြ the ွားတယ် This Discord guy line is ကြွားတယ် truly nice next level with his mechanics. ဒီဘက် RDC ကိုနေတင်းအောင်ပြန်တက်မလာတော့လား About night for years, is it? အာနေငါ distraction တော့ပြန်ထည့်ရအောင်မထင်နဲ့ Like a lot of your clean kingdoms. What else can he play? He can play a lot. distraction တော့ပြန်ထည့်ရအောင်မယ်ဆိုတော့ဒီမှာက Unique ဒီဆိုလီချန်ကို at this ဟိုကလောက်ထားတာပါညာဆိုတော့ evolution of night was a lot ထားပါတော့ internal whatever rivalry he had in the LP. ဟုတ်တယ်ငါမကြောက်ဘူးဆိုတာတခြားမဟုတ်ဘူးခု Discord ကိုငါ join တာ RDC ကိုနေတင်းရရင်တက်မလာဘူးတကယ် Better Knight was the mechanical god, and he's been forced to now he team fights and sees the map so. RDC ကိုနေတင်းရတက်မလာဘူးကွာဒီလား It's time to take that world championship. အာ and ဆိုတော့ငါ unfortunately, ဘာ there's ပြောင်း Faker on ပြီး the လုပ် other နေ side. ကြမ Let လဲ me just ဆိုတော့ ask န you, ည်းနည်း is that လေး better ကွ than တ်ကြည့်လိုက် Faker မယ်ကွာ mechanically? ကွတ်ကြည့်လိုက်မယ်ဆိုတာကွတ်တာလည်းမရတော့မိုင်းကုန်နေပြီကွာကွတ်တာ I think that's fair to say. Champion pool wise, depth. DC လာအောင်နော် Oh my god Oh my god ငါအသေးခေါ်နေခဏနေခဏနေ I would say channel တစ်ခုပြောင်းကြည့်မယ် Why is it that we still have that unbridled အာ channel တစ်ခုပြောင်းကြည့်လိုက်မယ် himself? I'm so glad you asked. မဟုတ်မရ RDC ကိုနေတင်းတက်မလာတာ To 2023 when Faker Oh my god. was the mechanical god. This is his first kill. Ambition said it ဟာ himself. လောက်လိုက်မယ် in 2013. Discord ကိုဟာတော့ Everyone ပိတ်ချလိုက် will ပိတ်ချပြီးကမှပြန်ပြီးတော့ Ambition was on the reset receiving ကြည့်လိုက်မယ် end of it. Here is him against Kuro. He made this man's life miserable. Everyone thought Kuro was a terrible mid laner just because he had to go up against Faker so many times. And then this is him. ကြည့်ရငါ Discord freeze သွားတာလည်းဖြစ်နိုင်တယ်များတယ်ဒါပေမဲ့ Discord တော့ freeze တာတော့မရှိဘူးကွာ Finals. ဒီကောင် run တုတ်တာကြီးရတဲ့စာreopen လိုက်မယ်ကွာသိရမလား How many times he has had to reinvent himself, right? ပြန်ဖွင့်လိုက်မယ် This is ပြန်ဖွင့်လိုက်မယ် mechanical god. He then Oi. evolves to be able to teach his junglers how to seize the map. Easy Hoon comes in playing Oh Azir my better than god. him. Guess what? Next year, he learns how to play Từ the lúc best Azir in the Champion world. Champion Like, ဟို it's ရ insane အိုး what အဲ့ he အဲ့ teaches ကိစ္စပြဿနာတစ်ခုရှိသေးတယ် Discord screen ခဏခဏဟိုဘက်ရွှေ့ဒီဘက်ရွှေ့လို့မရသေးဘူးဒီဘက် screen မှာပဲရှိနေသေးတယ် That's why he's the GOAT. Stadium မတက်ဘူး I think everyone can remember. ဖြစ်နိုင်တဲ့အမြင်တော့အဲ့ Discord ရဲ့ pop relies on him, နဲ့ and it's ငါနဲ့ very easy သွားညှိပြန်ပြီထင်တယ် to say, you know, just try ငါမလို့ရှိရင်လည်း go, try to တခြားဘာ figure ဖြစ် out နိုင် ways တာ to ရှိ prove ဘူး yourself. တိ But တော့ there မ are ရှိပါဘူး so few Discord က players, ဖြစ်တဲ့ဟာက namely, what, like 11, အာ 14 years of League of Legends that we've had so far that actually have been able to do it consistently ပြန်မပွင့်သေးဘူး because ပြန်မ it ပွင့်သေးဘူး requires so much energy ညောခဏနေငါကိုပြီးပြန်လာခဲ့မယ်ကိုပြီးပြန်လာခဲ့မယ်လားအဲ့ Discord လေးကိုပြီးပြန် join ခဲ့မယ် except I guess ဒီမှာကတော့1080 VCS auto ပဲထားလိုက်ပါတော့မယ် Okay အဓိကမဟုတ် stream ရမသွားရင်ရပြီကွာသိလားတင်ကြတာရှော့မရှိဘူး Okay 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 ဒီဘက်ပြန်ရောက်ဒီဘက်ပြန်ရောက်ပြီဒီဘက်ကိုပြန်ရောက်ဒီဘက်ကိုပြန်ရောက်ပြီ Also have all these, which I love. It's a reflection of their jacket too, right? If you've seen the inside of the T1 jacket, it has like a whole bunch of really famous all the memories Reconnect. T1 moments. I mean, it's just so cool Okay, because it'sပြန်ရောက်လာပြီ not just some of the most famous T1 or Faker moments. These are some of the most famous Finally. moments in esports period. In ဟုတ် League of အဲ့ Legends, Discord က been there for all the နိုင် history. ကြတာရစားရလား Azale, and you almost have to step outside of the scope of just Okay. League of Legends, right? I think you do. အာနေခဏနေကျွန်တော် screen share ခလုတ်ပါညာလားမပေါ်သေးဘူးသိလား It's not even a conversation. Cut the guy's career in half and he's still the GOAT. And that's ဟုတ်မှန်းနေလိုက်တယ်မှန်းနေလိုက်တယ်အခုဒီမှာဟိုမှာ screen လေးပြန်ပြီးတော့ဟွာပြနေတာ comparing him to the Ah, sporting greats from okay. other esports to really understand how dominant he has been, what he has done in the space. န He ည်း has been a လေး transformative force for the game. He is screen the နှစ်ခု face ကို of the ခုမှ game. ပြန်ပြီးတော့ရောက်ပြန်သုံးသလိုဖြစ်နေတာပြသိလားအော်ဒါသူတို့ရဲ့တိုက်တယ်ဒီဘာညာကြီးကွာ Absolutely.ဟုတ်တယ်လေ and I'm ဟုတ်တယ်လေ glad you brought it up. ငါ Look outside of the screen scope share မဲ့ဟာဟိုကဘောက်ဆာပေါ်မလာဘူးလို့ Oh my god Someone from Tottenham or ကိစ္စကြီးရလေအဲ့လောက်ကြီးမချိုးကားကြပါနဲ့ finalist. Hi guys, this is Sonny and yeah. Ah. sorry I couldn't be there because I have a game Okay. also. Yeah. But I wish you both of you, BLG and ရပြီထင်တယ် good luck for the final. Everybody is very proud of you guys. နည်းနည်း line ကြနေမှာထင်တယ် It's amazing, but last step is ဟောသူရောက်လာပြီသူဟိုမှာမရိယ good luck again. မရိယကြာတော့ရုပ်ပူဆိုးလာရင်တော့ဗလားကြရမယ်ကိစ္စကလေ So awesome. He mains Lee Sin, by the way, if anyone was interested. Plays a lot of League. Oh, this is so cool. And it just shows Okay. how much Okay. esports transcends just our community. It's great to အာ see. လောက်ဝမ်းထဲမှာ But run the 16ကရှိနေလို့ဒါပဲ run သာ run vein as just saying Faker is the greatest အေးမဟုတ်ကျွန်တော်လည်း opening ကိုစောင့်နေတာဗျာသိလား intricacies of opening ကိုစောင့်နေတာပဲဒါပေမဲ့အခုဟာသူ opening စောင့်နေရတဲ့ဟာသူမောက်ကိုစောင့်နေရတဲ့ပူကြနေလို့ခံစားနေရတယ် one that even won last year. Yeah, or the one that we had a
ဟုတ်နိုင်ဝက်ဒါကျွန်တော်ပွဲဟို7နိုင်ခွဲမှာဗျာ7နိုင်ခွဲဆိုရင်ဟိုဟာစမှာလေကိုခုနကျွန်တော်ကိုနာဘက်ပြောသွားတဲ့အနေထားရဆိုရှင်7နိုင်ခွဲဆိုရင်ဟိုဟာစမှာဗျာဗာလေမဟုတ်လေပွဲလာမှာမလား7နိုင်ခွဲ This is the Yone. This is the one target you need to kill. And now I want you guys to count how many Goes ultimates off all are over. wasted because you need the synergy. That's 1, that's 2, that's 3, that's 4 ultimates. 哎呀哦講你哋用我啲咪又嘢到3 man 真係 Oh my god Scar 嗱衰咩話又嘢 What the fuck တကယ်講咧ပ地ရ嚟啊 It's a complete wash. T1 end up barely edging 哦人တကယ်講咧哇又嘢 What a flex to run it down on your world skin, by the way. You get a flex when it's your world skin. and then contrast that to Oh. against TAS and Carrier's performance in particular is ယူတိုင်းနဲ့ကြည့်လို့ပါတော့ was spotted, right? So what TS tries to do is get him out of there. They try to collapse onto him. He gets 哦 the ခုနငါ့မနေ့ကပြောထားတဲ့ဟာကိုမေးမှာကွာမင်းကိစ္စလေရောက် dodges the ဒါမှတော့မရှိဘူးတကယ်ကြီး the first two, then flashes မဟုတ်ပါဘူးလေ denies Jackie Love access to the pit, immediately ရရင်ကျွန်တော်ကအဲ့ကိစ္စကိုခုလောကဒီမှာပတ်သက်ပိတ်နေရမှာလေ and from that point on, this fight is impossible. The immediate collapse from the rest of team. yeah. The fight is broken. The game is done. 哦 And တ again, ကယ် this is ကောင်း a ခိုင်းစားအော်ဒီမစ်ချက်ဖြတ်ဝင်လာရောက်ရေး talking about oh, ဒီသူတို့တင်းရတယ်တကယ်ကောင်းခဲ့တာနော် just the meta. This was not the ဂူ same မန် team ဦး that we have in ဂူ front မ of န် us. ဦးရှိရဲ့ဇယကလည်းပြောတာအထင်သေးလို့မရဘူး What the heck ပြောထားမှာတော့ဒီကောင်က ADC ခေါ်လို့ပြောလို့ရရွာသေးလားဘာလို့သူ position ရပြီဆိုတာနဲ့မညာမတာနဲ့ရင်းလိုက်အုပ်တဲ့အထဲမှာဂူမန်ရှိလဲပါတယ် About this T1 team as a အဲ့လိုပြောကျန်တဲ့ကောင်တွေရောလားဆိုတော့ဇူးဆိုလို့ရှိရင်အရင် aggressive ဆန်တယ် aggressive ဆန်တယ် only talk about their အော် success. position အကျုံကြီးနေတယ်ဖိတ်တယ်ပြီးရှင်သူကဆက်စီသွေးလေးနေတယ်မှာတန်းတန်းဆိုရပြန်ရိုက်တယ် They're the most clutch team in the world. အဲ့လိုပြောလို့ဖေကာကြီးကိုသွားပြီးတော့ကြည့်မယ်ဆိုလို့ရှိရင်လေသူဆိုဒီမှာလေ You know what? သိမလား Maybe they just can't do it. Maybe they're never gonna နိုင်ရင်နိုင်ဟိုသူတေးရင်သေးပလေးစီနေရင်လိုက်အုပ်တယ် short in so many Oh. tournaments in a row. T1 တင်းတစ်သင်းလုံးကလုံးဝ aggressive player အရင်များတယ် 2020, aggressive အရင်များလို့ 2024, connection တွေအရင်ပြတ်သွားလားတယ်မပြတ်သွားဘူးသူတို့ရဲ့ဒီဘယ်လိုပြောရမလဲ team work ကအရင် connection မိတယ် ဆိုတော့ပြောရမယ်ဆိုလို့ရှိရင်သူတို့ရဲ့ဒီ team work နဲ့ team work ဘတ်တယ်ကွာပြောရမယ်ဆိုလို့ရှိရင်တော့ဒီမှန်ပါတယ် mobile မှာဆိုလို့ရှိရင်တော့ team work ဘတ်တယ်ကအဓိကပဲဆိုပေမဲ့ဟိုဘယ်လိုပြောရမလဲ တင်းတစ်ခုနဲ့ကြားရဲရသူတို့ရဲ့ဒီ individually team work ဒီမှာရန်စကားပြောသွားမှာပေါ့ဟိုတော့ BDBD ရဲ့အခြေအနေကလည်းခုနဒီ game 3တွက်ကြည့်လိုက်တဲ့အနေအထားမှာဆိုရှင်သူတို့ရဲ့ဟိုဟာတွေလည်းတော်တော်ကောင်းတယ်ဆိုတော့ let's see ပေါ့ကွာတဲ့မလားစကြည့်ရမှာစောင့်ကြည့်ရမှာပေါ့ဟောတယ်ငါလန့်နေရတော့ငါအဲ့ inverter အားမကုန်ခင်လေးကိုမီးပြန်လာပါလေဆိုတော့ဒါကြီးတို့ game fight ဒီမသွားနဲ့နော်အေးအထိုင်ကိုမှာတော့ game fight ဒီသွားရင်လက်ရှိမှာတော့မီးကပြတ်သွားပြီလက်ရှိမှာတော့မီးကပြတ်သွားပြီ Yeah, I mean, this has been a pretty ဟုတ်တယ် incredible သူ journey တို့ရဲ့ for point both တွေက teams. လိုက်ပြလာတာလျောက်ကြီးဒါပေမဲ့ BLG T1 did have their ရဲ့ struggles, ဟို but at the မှာ same လို့ရှိရင် time, ထောင်း winning ကြီး game ပြောတာ time, ကွာ knockout stage, winning BDPD game time, ရဲ့ 5s, they're opponents taking တွေ down ရဲ့ဟို Detail, ဟာ point leading တွေကို number ပြန် one ကြည့်မယ် LCKC, ဆိုလို့ရှိရင် they're လေ taking သူ down တို့ Wave ရဲ့ Up. ဒီ You look over at T1, and they had to ဟို make မှာမ so စိုး many ပါသလား star-studded ဒါပေမဲ့ rosters. T1 အနေနဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်လေပြောတာသူနဲ့သူတို့နဲ့တွေးခဲ့တဲ့ဒီတင်းတွေကလည်းကောင်းတယ်ဆိုတော့အဲ့နှစ်သင်းလုံးကချန်ကြီးနဲ့တွေးခဲ့ဘူးလေဝါတည်လား See the သူတို့အချင်းချင်းသာမတွေ့ရသေးတာ go up against အဲ့ဘယ်ဟုတ်မလို့ T1 ဆိုရင် BLG နဲ့တော့တွေ့ထားသေးတာပဲ last step. တွေ့ထားရတယ် It's insane to see these ဆိုတော့ Hey, you swapped in. ငါတို့ခုနမေ့သွားတာသိမှာမီးပြန်ရင်အာမင်းကိစ္စကလေရောင်ငါဟိုဟာနော်ချက်ချင်း stream ကောက်ပိတ်ပြီးတော့နော်မင်းရဲ့ဗီဒီယိုတစ်ခုလေးကိုပဲထိုင်ပြီးတော့မှလူပင်ပတ်ပေးလိုက်မယ်ငါကြီး လူပင်ပတ်ပေးလိုက်မယ်ငါကြီးအေးငါပဲအမြင်မှားလာသူပဲအချိန်တိုးသွားတာ30ကျော်ရပြီဟုတ်တယ်မလားခုန20ကျော်ပဲရှိတာမတိုက်လို့ Thank you so much, Shucks, and what a journey Yeah. it's been for BLG. အဲ့ပြဿနာတစ်ခုရောက်ရေးတစ်ခုပြီးတော့နောက်တစ်ခုထပ်တက်လာတယ်။ဘာလဲဆိုလို့ရှိရင်ငါရဲ့ဒီဘက် secondary monitor ပိတ်လိုက်ဖို့နဲ့ဖြစ်ရှင်တို့ဖြစ်လာတယ် Oh my god. They're the last အထင်နဲ့ကွာ inverter ခိုင်းမှမထင်ဘူးရောက်ရင် for the LPL, considering the fact that they inverter ကန်inverter တော့ဒီကန်နိုင်မှမထင်ဘူးရောက်ရင် when you think of the year they had in the LPL and So- how
ဆိုတော့ပြောတာပြောတော့ကွာယောကြီးသူတို့ရဲ့အဲ့ဒီဟိုဟာကြီးတွေကိုမခံစားနိုင်တော့ဘူးကွာသိလားဟိုရပါရှော့မရှိဘူးတင်ပြီးလို့ချင်းအဲ့ဒါပြန်ဆွင်းပေးလိုက်တကယ်လို့ကျွန်တော်ပိတ်သွားလို့ချင်းအဲ့ဒါပြန်ဆွင်းနိုင်မယ်တော့ပါ Oh my god ယောအဲ့ရပ်ပင်းနေတယ်ကွာအဲ့အောင် no ပါတကယ်ကြီးအဲ့လိုတက်ဆောင်ဖောက်ကြီး for LPL, and definitely we can see like maybe from the Swiss stage they will look a little bit like underperformed. I must say because some fluctuations up and downs, but after that they were really able secondary monitor ပိတ်တော့ပဲရောက်ရေး to be able to really showcase all the talents in the quarterfinals. တက်တော့ရှော့မရှိဘူးကွာ The 3-1 against Hanwha Esports and also 3-0 against another LPL bro WBG. So it's time to တကယ်ကြီးမရတာရောက်ကြီး Oh my god show us here in London. တကယ်ပိတ်ချအောင်လို့ဖြစ်နေတယ် Elk was actually talking to us about the fact that Swiss stage is always going to be a bit difficult တကယ်ပိတ်ချပေးရမလို့ဖြစ်နေတယ်တာငယ်ချင်း but you really can't expect a team like အဲ့တော့ to shine ဘာလုပ်ပြီးလို့ရမလဲဆိုလို့ရှိရင် and I have to talk about what Bin told us when we interviewed him in Paris, the fact that he had memories from the first time he Okay, made those finals. don't It be was wishing. against Damwon back then, and he got inspired by what Showmaker said back then, the fact that he wants to restore hope for the LPL. He wants to restore the honor of the LPL. What does it mean for Okay. them, for Bin, for BLG, for all these players, if they could grab the victory today? It definitely is I'm something cooking thatလို့ပါတော့ really I'm meaningful cooking for the whole LPL, especially for Bin, because 4 years ကျွန်တော်ကွတ်နေပြီကျွန်တော်ကွတ်နေပြီ he was also standing in the grand final stage and got the pentakill. We all remember that player. ငါတော့မထင်ဘူးငါတော့မထင်ဘူးရောက် Oh my god He really got his growth, his improvements, and for now Yes. we can see through the whole journey. ကြည့်မှာဒီလိုလေးပဲကြီးကြမှာဆို Like တော့ sharpen the sword, and he really have the very aggressive play style, and also he show a lot of respect to Zeus, to Faker, to the whole T1. And Hey, because ngã of là that cha respect, gì à? definitely he's going to just try his best to showcase Hello? all the talents here. And he's Robbie a different Tenney. beast. He's Oh my been god. saying it himself. He gained in maturity. He became even stronger over the years. And also, we know that he Oh wanted my this god match today. He wanted to face off against T1. He wants to be able to Hey, defeat the attends, world il doit bien champions, toi là, the oui. one who won last year. And it's gonna be an interesting matchup, especially when you consider the fact that T1 Just versus a copy out LPL, there. that's a matchup that they usually like. Okay. So, what do we think about the rivalry? ငါ between တန် these two ထွက်တယ်နော် as a Yeah, yeah, try it, representative of the region, but also for the fans? I must say, Hey. LPL is အေး always a တဖြည်းနဲ့တစ်ခုပြီးတစ်ခုပိတ်ရှင်တယ်လို့ဖြစ်နေသလား Also, based on the past 2 years record, we got 8 times victory in the best of 5. အေးဆိုအဲ့မီးပြက်လိုက်တော့တော်တော်ဆိုးတယ်ကွာဒီလား And 6 out of 8 is actually from BLG. Alright ငါ့ကိုညနေရကွက်လိုက်တဲ့ပုံစံတိုင်းပဲပြန်ဆွင်းရဖို့ရှိတယ်အခုတော့ဒီအနေထားရပြန်နေရတာတော့ကွာအာယိုပါလေစကရင်တစ်ခုထဲမှာပဲအကုန်စုပေါင်းပြီးတော့ stream ရမယ့်ပုံစံမျိုးဖြစ်နေတယ် We feels like 10 years ago that ဟဲ့တကယ်ရပ်ပင်ရမ်းများတာရောက်ကြီးဟိုငါ T1 10 years later, but still ငါစိတ်ညစ်တယ်ငါစိတ်ညစ်တယ် It doesn't get more hype than this. Wendy, do you have any closing thoughts about this matchup? definitely really looking forward to this ဟို grand အဓိက final. အဓိက And တာက also က for all the ဟိုပါလေ fans, screen for ပိတ် all the ဟို LPL wifi fans. ပိတ်မသွားဘူးအရေးကြီးတာကွာတိတာဒီဟိုရားထဲမှာခုမှ17မိနစ်ပဲရှိသေးတယ်ကွာ Oh my god Here just to show their strengths here, but still enjoy the game, enjoy the show. This is ရပ် your ပင် stage. များလိုက်တာရောက်ကြီး No matter what happened, you are just the best team. And ဟုတ်လား BLG, let's go. ဟုတ်တယ်နော် BLG let's go နော်ဟုတ်တယ်နော်အာ Thank you so much, Jaya BLG. BLG let's go Wow, she dropped some great quotes 28မိနစ် there ရ about တ this ကယ်ကြီး match, တိုးသွားတာ because this is 8နာရီ40မှာလာတော့မှာ entire day about the LPL versus the LCK specifically. Yeah, and I think a huge 8နာရီ40မှာလာတော့မှာဟဲ့အောင်ကြီး arc as well, but 8နာရီခွဲတော့မဟုတ်တော့8နာရီ40ဖြစ်သွားပြီ playoff series against T1 when you look across MSI and that, so there's a ဟုတ် huge တယ်ဟုတ်တယ်တကယ်ကြီး rivalries that are starting to grow and starting to beckon. ရင်းပြောလားငါပြေးဝထောက်ခံတယ်တကယ်ကြီး Last year as well, trying to take down the LCK teams. I think there are Eh, though. players here that are trying to show that BLG အလံလေးနဲ့တော့ပါတော့ဗောနော် can really step up on the international stage and show what Chinese League of Legends is all about. စောင့်ကြည့်ရမှာကွာစောင့်ကြည့်ရမှာကွာဒီပွဲကြီးရတကယ် In China, how many fans there are, and I think very, very often because we're just so surrounded by a lot of တရမ T1 ကောင်းပါဘူးကွာ global fandom and referencing, but of course you have some trouble sometimes seeing things, right? If they are produced in China or the content or Weibo, whilst we're on other social ဟိုမင်းရ media တဲ့ platforms, subscriber ထောင်တက်သွားရ for ပြောရတယ်တလား example,တော့တယ်ငါ refresh မလုပ်ရသေးဘူးတလားအဲ့ browser ကို moment when EDG won Worlds, and there was this famous clip
ငါလက်ရှိ subscriber ငါကြည့်လို့မရသေးဘူး I think we have it somewhere, but I might have called it up a little bit. ဟိုဒီနေ့ကွာ8နာရီမီးစားလာမယ်ဆိုလို့ရှိရင်ကောင်းသားကွာဒီငါတို့ကငို Discord ထဲမှာအေးသေးသေးချေ screen share ပြီးထိုင်ကြည့်နေနေလာကန်နီးပြီဆိုကောင်မှဟိုလောက်လိုက်ရမှာလားဟုတ်တယ်နော်သူတို့ရဲ့nation နဲ့နိုင်ငံတော်အသင်းတွေကိုသူကအားရှိပါကြီးအားပေးနေတာပြီးကြကမှအိမ်ပြန်ရတော့မတက်နိုင်ဘူးကွာတော့ကိစ္စနောက်ရှင်းပါကွာဒီမှာအိမ်ပြန်ရတော့မတက်နိုင်ဘူးဒီနေ့လည်းဘယ်သူအိမ်ပြန်ရဒီနေ့ကတော့မင်းအိမ်ပြန်ရတယ်ဆိုတာအေးပေါ့လိုပဲပြောပါငါလောလောဆယ်တုတ်ထားတဲ့ဟောင်းမြင်လို့ရှိရင်ယူပါကွာဖေဖေအောက်ထောင်လေးမှာစကောင်းလေးနဲ့တေးလေးတုံးလုံးနဲ့哦，我နောက်ဆုံး comment တစ်ချောင်းပဲငါမြင်ရတော့တယ်ကွာအဲ့လောက်ထိ screen ချုပ်လာတာဒါကဂျန်ဂျီနဲ့ BLG နဲ့ fight သွားတဲ့ battle လေအော်ရောကောင်းလိုက်တော့အဲ့ဝါး F4 ကတော့ဒါမျိုးကစိတ်နေတာအဲ့ဟော F4 ကဒါမျိုးကအရန်စိတ်တော့တယ်Oh my god Oh my god Oh my god motivation ရသွားတာရောက်ရေးည BLG ပဲကလည်းရအောင်အထင်သေးလို့မရဘူးလို့ပြောရမှာပဲနော်ဟုတ်တယ်Oh my god Oh my god ဝိုင်းဖန်းကန်လည်းရောက်ရေးဟဲ့ဝိုင်းဖန်းကန်ပြီးရောက်ရေးစတဲ့ကလေးဘာလို့ရတော့မှာတော့လို့ဟုတ်တယ်အော်flat လွဲရတာလားflat လွဲတာအဲ့ဒါ destroy လုပ်ပြီးလို့ရတဲ့ဟာနည်းနည်းလေးနောက်ကျသွားပြောရမှာဒီလေးဝရှင်းလိုက်ပွဲမီးပြန်လာလိုက်ပဲအခုပြန်လာရင်လည်းလာလိုက်ပါအရင်ကျေးဇူးတင်ပြီမှာ I mean, one of my favorite things about Worlds is how it can make you a star overnight. You know, not that players didn't know him, but when you come to the international stage and you have these insane ဟုတ်ပါမင်းတို့ရန်ပင်လုပ်မယ်ဆိုလို့ရှိရင်ငါတို့အဲ့ဒီနောက်မှာ replay ပြန်ဖွင့်ပြတာကွာသိလား all of a sudden the entire world knows your name. The entire world is excited, waiting for you to have another moment like that. And both AFM, you were on the receiving end of that. ရန်ပင်လုပ်မယ်ဆိုရင် replay ဖွင့်ပြတာပါကွာသူခုကကွာငါတို့ကမျော်လင့်ဆောင်စားနေတော့ဘယ်ချိန်မှလာမှာလဲဆိုတာမသိဘူးဖြစ်နေတာဟဲ့သွားပြီအပြောက်ကုန်ပြီထင်တယ် maybe နှိပ်ပလိုက်တာ sorry ပြန်ဖွင့်မယ်အော်ကြည့်လိုက်အော်ဟုတ်တယ် T1 fan တွေလည်းများတယ် BLG fan တွေလည်းများတယ်ဟုတ်တယ် comment တွေမှာ like ကြည့်မယ်ဆိုလို့ရှိရင်ဟုတ်တယ် T1 fan တွေကပိုများနေတာနော်ဟုတ်တယ်ရောက်ကြီး T1 fan တွေများနေတာရောက်ကြီး T1 fan တွေရမ်းများနေပြီ T1 fan တွေရမ်းများနေတယ်တကယ်ချင်းလို့ဟုတ်တယ်ရောက်ကြီး He really has, and Guma has been from the very beginning so outspoken about what he wants to be for T1, and I think that's one of the coolest things of this player. သူတို့ဒီဝါကြီးကတော့တကယ်ယူ fan ပြောလို့ရှိရင် BLG fan တွေလည်းများတယ်ကွာသိလားဟုတ် BLG fan တွေလည်းများတယ်ပြောလို့ရှိရင် T1 fan တော့တည့်ရတိုင်းပဲကွာဟိုပြောရမလဲရောက်မှနေမရဟွာဆိုတော့ဟုတ်တယ်ကွာအေးစိအိတ်နေတာရောက်ကြီးရောအကောင်ရုပ်ကိုမကြည့်နဲ့အဲ့ကုမယူချီရုပ်ကိုတော့မကြည့်နေတာအေးမြင်လားအေးမြင်လားအမကုမယူချီရုပ်ကိုတော့မကြည့်နေတာမြင်တရိုးကအခွင့်ရေးရရင်တရိုးမယ်ဆိုတဲ့အကွာကွာတီလားတရိုးခွင့်ရရင်တရိုးမှာပဲဆိုတဲ့အကွာကွာတီလား bro isn't chilling တာမျိုးဖေးကောကြည့်တော့ easy တော့အိတ်နေသေးရကွာမင်းတကယ်ကြီးရောက်ကြီးညာဒီဟွာကြီးစက်ကြည့်နေလို့ရှိရင်ကျွန်တော်တို့ကတွေးထွက်ဖို့ပဲရှိတော့တယ်အဲ့လိုပဲ string ကနောက်ကျနေသလိုပဲ I mean lag wait a minute ဟုတ်လို့လားကျွန်တော်နောက်ကျနေရလားနေဒီလိုနောက်ကိုတစ်ချက်စကက်လိုက်မယ်နောက်ကိုဘက်စကက်လိုက်မယ်ပြီးရင် live ကိုပြန်နှိပ်လိုက်မယ်နေရပဲ22မိနစ်ဟုတ်တယ်မိနစ်40
မိနစ်40မိနစ်40စောင့်အောင်ပါတိတာဟော8နာရီ40ကြီးရောက်မှာပြတိတာ8နာရီ40လုံးဝတေးကြရ8နာရီ40ရောက်ကိုရောက်တော့မှာ8နာရီ40ရောက်ကိုရောက်တော့မှာလုံးဝတားဆီးလို့မရတော့ရောက်ကိုရောက်တော့အဲ့မအလောက်ကတော့နည်းနည်းဒီ different ရှိမယ်ထင်တယ်အဲ့ဟာယူကျွန်တော် live refresh တစ်ခါနှိပ်ပါညာနေဆိုလို့ရှိရင်အရင်ယူဝေးအရင်လိုက်ကတ်မှာပဲပြတ်မှာ stream lag တဲ့ပုံစံမျိုးပေါ့ The average career of a pro is less than 3 years total. This team made 3 straight world ရောင်ကြီးအုံတော့ပြတ်တော့မယ်စက္ကန့်မိနစ်20အောင်ထပ်ပြီးငါတို့ကြီးထိုင်နေရအောင်မယ်တဲ့ Oh my god to worlds. It's true. Wow, you really got me with that. 22စက္ကန့် There's one matchup we haven't talked about. ဒူစတွင်းပြမှာမဟုတ်လဲနေအိုငါအဲ့ဒါငါရဲ့အဲ့ဒါကွတ်နေတာဝိုင်းရဲစတွင်းမှုအတွက်ကိုကွတ်နေတဲ့ဟာအမဖရီးမရလို့ကွာတိလားဟေးစင်မော်ရောက်သွားတယ်မဟုတ်ပါဘူးလမ်းမလန့်ကွာ what the fuck စပိုင်းမယ်လေဒီပဲစားပဲရောက်ရင်အဲ့ပဲကြီးရောက်နားပဲကြည့်ထိန်းကြအောင်စပိုင်းမယ်တဲ့ Oh my god ဟိုဝိုင်းရဲကစတွင်းမှုကွာတိလားဟုတ်ဟိုပါဂျိုကာတွေဖြစ်ပြီးတော့လောင်မြိုက်နေတာစတွင်းမှုကွာတိလားဒါပေမဲ့အဲ့စတွင်းမှုကကပ်ချာကတ်တယ်လို့လားအဲ့ဘတ်တယ်မိုက်တယ်လားအဲ့ဘတ်တယ်တော်တော်မိုက်တယ်အဲ့ဇူးလောက်သွားတဲ့အကွက်တွေဆိုလို့ရှိရင်အမလောက replay လေးပြန်တုံးလဲပြီးတော့အမကတိုးလေးအမ e-flash ဟာဒီကောင်ကဝိုင်းနေမစောတော့ဟုတ်လားဟဲ့ဟိုလေကွာ B3R တွေကွာဒီလားတစ္ဆာမရှိတဲ့ကောင်တွေအေးရောတစ္ဆာမရှိတဲ့ကောင်တွေကွာဒီလားစာပါ ranking 200လေးလဲဝင်သွားတည်မှာငါတို့ဖလက်သွားအောင်ဟောနေကွာမကောင်းပါဘူးကွာမကောင်းပါဘူးကွာဟုတ်တယ်ဘီလီအော်အင်းကြီးကိုပြစ်ပလိုက်တာနော်โอเคဟုတ်တယ်နော်နိုင်လိုမှုတွေအရင်ပြင်းပြနေတာဘာလို့ဆော့ပါမင်းဘာလို့ဆော့ပါရောဟောဒူရသွားပြီရော AB ဆော့တတ်တဲ့မရသွားပြီရော AB ဆော့တတ်တဲ့မရသွားပြီဆိုရစားရောအေး what the fuck ရောအဲ့ချက်စီကဘာကြီးလဲ Oh my god တကယ်ဘန်းနေတယ်ရောအဲ့ချက်ကအေးဆိုအဲ့ချက်ကတကယ်ဘန်းနေတယ်အဲ့ခုနလှုပ်သွားတဲ့အကွက်ကြီးတကယ်လှတယ်ရောကြီးအိုးဟုတ်တယ်ဘင်းရဲ့ jazz ကနော်ဟိုမှာဆိုလို့ရှိရင်ဂျန်ဂျီမှာဆိုလို့ရှိရင် smaller ဘင်းဒီဟိုမှာဆိုလို့ရှိရင် BLG မှာဆိုလို့ရှိရင် jazz nice The one that Ben wanted, right? He said Zeus is No, the la. one that I want to play. T1 is the team that I want to play because I want to exact. faker ဆိုလို့ရှိရင် faker ကတော့ပြောလို့မရပါဘူးသူက champion 9កောင်လောက်ထိရှိတယ်သူရဲ့တကယ် performance အပြည့်လုံးပြခဲ့တာက RB ရှိတယ်နောက်ပြီးလို့ရှိရင် Asia တော့ဒီကောင်ကတည့်ရတဲ့အတိုင်းပဲလိုအဲ့လိုမှာအရန်ထုတ်တယ်ဒီ knockout stage တို့ဘာလို့မှအရန်ထုတ်တယ်ဒါပေမဲ့ So League of Legends on TikTok and အေးဘင်းချက်ကတကယ်ကုန်ကြီးနော်ခုနလောက်သွားတဲ့အကွက်ကြီးတကယ်လှတယ်ဟောပြီးလို့ရှိရင်အကာလီရှိတယ်အဲ့ faker ရဲ့ဟွာရဆိုလို့ရှိရင် I was thinking about ဟုတ်တယ်အဲ့ jazz ကိုသွားမဖမ်းလို့မရဘူးဘန်ကိုဖမ်းနေတယ်မှာပါပြီး smaller ကတော့ပါမဖမ်းသွားတယ်လားပေါ့တော့ tournament တစ်ခုမှာ league game ဆွဲလို့မကောင်း second guesses himself. နိုင်နေလို့ပြန်ဖြတ်ရမှာကွာ And you know, it So, couldn't be smaller ကိုဖမ်းတာ countdown without an addition of Draw My Life. And this time is တကယ်အဲ့လိုရမငိုပါနဲ့ကွာ So, တော့စတာပါကွာ Draw My LCK Life. Zeus. အာအေးတို့နေတော့သူမင်း ranking ချပြီးမှတော့စောင့်နေတာတကယ်ကြီးอ่ะ For the 2026 အေးဟုတ်တယ်နော် He has been with the T1 organization his entire career. His nickname Zeus actually was recommended by his mom since it ဒိုင်းမွန်ကောင်တွေကိုအားကြပါတယ်ဘယ်နာဒိုင်းမွန်တော့ transcription of his existing nickname. Since last he match played ကတော့ T1 မေဘာစမဲ့ Zeus အခုတော့တယ် has never အခုတော့ missed ပါလေ one စက်ရေးသားသေးတာ international မရေးတာဘူး competition. He's made 4 စောကြပါဘာတော့ပါဘူးကွာအာတကယ်ကြီးဝမ်းနေဝါလားကွာ champion. He's also an Asian Games အင်းကြီးอ่ะအဲ့လိုပြောပါနဲ့ကွာတော့ဝမ်းနေတာပေါ့ကွာအဲ့လိုကြီးပြောတော့လေကွာငါတို့မေကော်ကြီးကိုအဲ့လိုကြီးပေးဆက်လိုက်ရမှာလားကွာအဆုံးလုံးလိုက်ရမှာလား himself there. He would go ဟုတ် to တယ်နော် Wow. ကိုငါပဲကြွားမှန်မယ်လား Kind of knows နော် what အ to ရင် do when he's like locked ဂျန်ဂျီနဲ့တုန်းကကျတော့မစ်ချိုဗီနဲ့ဖိတ်တာအခုကရတော့ဇူးနဲ့ဖင်နဲ့ But Zeus is တကယ် also တကယ် known for being top very laner နှစ်ကောင်တွေ့မှာ very goofy with his teammates. A direct contrast
အဲစူးတစ်ကောင်လည်းမဟုတ်ဘူးအဲ့လိုပြောရမယ်ဆိုလို့ရှိရင်တော့တကယ်စီလီကိုဗီဖြစ်လုံးတာတော့အကုန်လုံးပဲ9ကောင်လုံးပဲ rotating roster, that 10-man roster that we were all kind of wondering where ဟောရ players were 15 မိနစ်ကြံ going သေးတယ် to 15မိနစ်ကြံသေးတယ် I think the big thing for me that's been so impressive is how he's willing to play the same kind of counter pick heavy style that Bin is. It just creates such a firework and ဆိုတော့အခု T1 ကနိုင်နေတယ်ဆိုလို့ရှိရင်ငါတို့ဟိုရှေ့ရဟိုပွဲတွေမှာပြောခဲ့သလိုပဲသိရမလား T1 နိုင်နေလို့ရှိရင်ဘင်ကိုနည်းနည်း focus ပြီးတော့ဖမ်းဖို့လိုမယ်ကွာဘင်ရဲ့တကယ် favorite champion ဖမ်းဖို့လိုမယ်အဲ့လိုပဲဘင်အဲ့ဟို BLG ဘက်ကနိုင်နေတယ်ဆိုလို့ရှိရင်လေကိုမန်ယူရှိနဲ့ဇူးနဲ့ရဲ့တင်မလားသူတို့ရဲ့တကယ် favorite champion လေးကိုတွဲဖမ်းပေးတယ်လေဟောတော့ Faker ကအဲ့လောက်ကြီးဘန်ပေးစရာမလိုဘူးလို့ထင်တာဘာလို့ဒီကောင်းမှာက Faker မှာက champion ဘူးအရန်ကျဲတယ် Carrier ကလည်းသူ့ရဲ့ support play style တော်တော်များမှာပုံ support တွေတောင်ပိုကောင်းတယ် Carrier ဆိုလို့ရှိရင်လေဒါပေမဲ့ Gunner တို့ဘာလို့ရောက်လဲသူက Bruiser တိုက်တွေမှာပိုကောင်းတယ်ဆိုတော့ပြောလို့ရှိရင် Zoo နဲ့ Gunner နဲ့နှစ်ကောင်ဟို Ona sorry ဟော Zoo နဲ့ Ona ကကြတော့သူက Bruiser type တွေစော့ကြတာများတယ်ဆိုတော့ Bruiser နဲ့ ADC နဲ့ကိုနည်းနည်းလေးကွန်ဘိုတွဲလို့မရအောင်ဖြတ်ချပြီးဘန်ပြီးလိုက်နိုင်မယ်ဆိုလို့ရှိရင် T1 ဘက်က drop ပါနည်းနည်းလေးဘယ်လိုပြောရမလဲစကားပြောရမယ်ကွာအဲ့လိုပဲ T1 ဘက်ကပြန်ပြီး counter drop ပြန်သွားမယ်ဆိုလို့ရှိရင်လေဟာ what the heck what the heck အဲ့ဘူးညစားရတယ်ရောက်ရေးတကယ်ကြီးကိုအမှထိုးမယ်ကြိတ်မယ်နှက်ကောင်တော့အဲ့ off lane ကြီးချင်းဒီ personality ဖန်ရမယ်အကွက်တွေရောက်ရေးဟောငါ Discord ရဲ့အတန်နေမကြားတော့ပြန်ဘူးငါပျောက်သွားပြန်ပြီလားငါပျောက်သွားရင်လည်းပြောကြပါဦးဟုတ်တယ်ရောက် Discord screen ပျောက်သွားလည်းမသိဘူးပြန်ဆွဲထုတ်အောင်မယ် just from what we've seen at this tournament. ပြီးတော့ T1 က flank မှာဝက်တွေကြရတဲ့နေဟုတ်တယ်VKG ကသူတို့ရဲ့သူတို့ရဲ့ဘင်အတွက်အမြဲဝက်ကခုမဟုတ်တခုမဟုတ်တခု flank မှာထားတတ်တယ် okay ဟုတ်တယ်ဘယ်တော့ဘာသာဘယ်တော့တကယ်ဒီမှန်ကောင်းတာကောင်းသလားဟုတ်တယ်တော့ဟိုက်နေတာဟုတ်တယ် just because of how T1 approached that ဟုတ်တယ် match သူ but တို့ for ဟိုက်နေ me ပြီ Bin is one of the people I'm looking တိုင် at ငါ to say ဟုတ်တယ် I'm going to have this အမှန်တိုင်းတစ်ခုဝင်ခံရမယ်ဆို I'm ရှင် gonna တော့ go တယ်သလား beyond ငါ Discord ကွာငါအခု screen 2ကပိတ်လိုက်ပြီကွာသလား secondary monitor ပိတ်ထားလိုက်တယ်ကွာပိတ်ထားလိုက်တဲ့အချိန်မှာ Discord ကိုနည်းနည်းလေးရွှေ့လိုက်တယ်ဟိုဘက် screen ရောက်သွားတယ် in the background and walking away. I was like, no, come on. ငါပြန်ဆွဲထုတ်လို့မရဘူးဖြစ်နေတယ် When you talk about magic, Bin has already shown that against C1 in a best of Come on, 5 point. internationally this year. Think back to the Camille game at MSI. အဲ့ screen ကလည်းသွားပိတ်လို့မရဘူး Absolutely stellar. ဟုတ်တာဗောဒီမှာ screen အပြည့်ကြီးနဲ့ကိုရောက်နေတာတကယ်ကြီး Which they were behind in, and he can make ဟုတ်ပြီ that ဒီကို magic ပြန်ခေါ်လိုက်မယ် turn a game on its head. ပြီးရင် He's made magic for a few years. I still remember. I think we're going to see it. The barrel on Yes. Flank versus G2 back in 2020, but he keeps doing it. Oh, this is it. Oh, We knew it was know it's coming. on the way. Unfortunately, So every time. good. Oh, It's yeah, so go like that, frustrating, right? yo, Still the go only like guy that. to get a Oh, yeah, pelican what the in fuck? World's finals as Hey, well. feel Has it, been look, his like that, yo. confidence for as long as he's Oh been my on the God. scene. Yeah, and to reiterate, the Chien coolest wa thing le about to this mai de wa. matchup is the mutual respect coming from both of these top laners, right? Like they Oh, both oh, really oh, burst oh, out onto oh, the scene GG ပါကွာ in their GG rookie ပါကွာ years. ဖီလိုကြီးကောင်းလိုက်တာ Bin was so ဖီလိုကြီးကောင်းလိုက်တာရောက်ရေးရောက်ဘင်းအဲ့ဘင်းဘန်းနေတယ်ရောက်ရေးတကယ်ရောက်ရေးတော်လေးရတကယ် These players ဖြုတ်တော့မှာ top လို့ two top laners in the world. Oh Both of my these top laners god believe that တော်လေးရတကယ် they ဖြုတ် are the တော့ best မှာ top တ laner ကယ် in ဖြုတ် the တော့ world. မှာ How else do you prove it? You beat the other ခုနကောင် dominants တီး in the တော့မှာ running on the world finals stage here in the O2 arena. YouTube အတန်နေနဲ့ volume အပ်ပါအောင် okay You're so ဟို good. ကျွန်တော် This အ is တန် it. ပျောက်သွားလို့ပြပြီလားတကယ်ကတော့အပ်တာတော့အပ်ပြီးလို့ရတယ် Yeah, this top lane matchup, but so many Nearly across the can't board be made. indeed. And Bin also Lalu outside yaman. of just saying that he wanted to play Zeus, Zeus, that's the name of our producer, Zeus. Not as good at League of Legends. Not as good as League of Legends. If he's watching, pretty good, I guess. Okay. But he has also kind of risen up as that person who wants to take the အေးဆိုရအောင်အေး responsibility စနေမ for နေ့ဆို the တာရအောင် team. တနားရီလောက်စောင့်နေရတော့ခံစားလာရ Because ပြီလား Showmaker famously said a couple of years ago, we'll take a look at it, right, Emily, that he would be the person that would take the responsibility for the LCK. Okay and okay Bin is ပတ်တာ trying တော့ to okay take ပါရ that ပြီ same အဲ့ထက်တော့ကျွန်တော်ကျဲလိုက်လို့ pressure ကျွန်တော်အတန် for the ပျောက်တော့မှာတိ Yeah, လား and I think this is really a point in favor of just how much
Bin has matured over the No, that years, got right? on, Where he's like, I am going to shoulder that responsibility for LPL now. no? Like it is on my shoulders. I will like assume that responsibility. We saw it earlier in a little bit more of a jokey way, right? Where he was like, if we suck, we suck. Like there's not much we can do. We can just like we just have to like play our hearts out now. And I think he even said something in the press conference yesterday that was great. Where he was like, as long as you truly love the game, you will be at Opening ceremonyလာ heart. ပြီးပြီဆိုခါ And မှာ I think Bin မဟိုအထဲ personified မှာအိတ်နေတဲ့ And it's also 10 something ယောက် that ကို keeps စင် coming ပေါ် back တင်လိုက် in မယ် Faker 10 ယောက် in ငါတို့ terms ပြော of the ပြောရမှာပေါ့ longevity နော် of ကို the 1 ယောက်ပါပါ series လို့ရှိရင် where, 12 ယောက်ပေါ့နော် at the နှစ်သိန်း beginning လုံး he ပေါင်း was ရင် so focused on trying to make these အာ finals အဲ့ try တော့ to 14 get ယောက် titles and နော် now အဲ့ 14 ယောက်ကို whenever ကိုယ်ပဲ he တစ်ချမ်း asks တစ် me ချမ်းဆိုရတော့စင် question, ပေါ်ပြစ်တင်လိုက် I မယ် just want to have a good time ပြီးပြီဆိုခါ with မှာ my buddies. I ပွဲ want စား to have a ဆယ်ရီ great မိုနီ time ကအ on နည်း the ဆုံးမရှိ race ဘူးဆိုလို့ရှိရင် and နိုင် make the fan. Must be မိနစ် nice 20လောက်တော့ for ဆက်သွားမယ် anyone. ဆယ်ရီမိုနီ Yeah, အဲ့ဒါ9နိုင်လောက်မှဆယ်ရီပွဲရစ to say. No, but it does contextualize it, right? Because of course, you know, that feat of 41 of that arc of those finals where you were a finalist and you didn't win, the absolute breakdown in 2023 when it လက်တန်းရပ်ပါဗျာသိလားမဟုတ်မထူးတော့ဘူးဗျာသိလား10မိနစ်လောက်ကတော့စောင့်လိုက်တော့မယ် It's all something that you take in your arc in your career that 10 willမိနစ် make လော you က်ကစောင့်လိုက် stronger တော့ for 10 the မိနစ်လောက် next စောင့်လိုက် time, တော့ and that's ငါ kind of the difference ပြတ်တော့ between ပါ the two အဲ teams as to အဲ one ပိတ် that လာ has ချင်းကြိုက် to again Fuck. jump over that both internally as with their Eh? team and a team that has done it a couple of times ကျွန်တော် before. ဘာပြော I ရ mean, လဲ I absolutely agree, right? Oh, The so Chinese win one. at Everyone World got along with you, War Chinese T1 got along with you. recontextualized Only my everything guy, about this entire roster because Yes. it had been all of these almost, all of these what Mura ifs mo for kau T1 kaya. and this roster in particular up until that point. You win that year, it can change everything. And BLG has the same opportunity here this year. Because for Okay. BLG, even though they didn't have Knight Yeah, last year, yeah. that loss to Weibo was still shocking. Yeah. It was a Oh, colossal oh. upset. It ပြော was မယ်ဆိုလို့ရှိရင် them ကွာ that were ဝိုင်း supposed ရ to မှာ be ပဲ in ဖြ the စ်ဖြစ် finals. နော် league မှာပဲဖြစ် As ဖြစ် you're ဘယ်လို saying, မှာပဲ the ဖြစ် way နေ that ဖြစ်နေ T1 fans now တ look ပွဲ at လုံး 2022, if you look မှာ at them ဘ in လောက်ပဲ the လိမ့်နေ 2024 လိမ့်နေ finals, every ထင် game သေးလို့မရတဲ့ were လိမ့်ကိုပြောပါဆိုလို့ရှိရင်ဘယ်လိုလိမ့် They မယ် really took the So, lessons from that, and there's the same ဒီ opportunity BLG မှာလည်း today ဘယ်လိုလိမ့်ရ for တကယ်ကောင်းတဲ့ BLG player တယောက် if ရှိ they တယ် do manage to best နော် T1. အဲ့လိုပဲဒီဘက် T1 မှာလည်း As ဘယ် you လိုလိမ့်ရ can တကယ် see, ကောင်းတဲ့ we are player တယောက် aboutရှိ 10 နေပြီ minutes လား away သူရှိ from တယ် our ကွာ opening ဆိုတော့ ceremony သူတို့ presented နှစ် by ယောက်ရဲ့အဆုံးအဖြတ်က Mastercard, အရင်စ which ကား is ပြော going ဥ to မာ be ဒီ absolutely T1 ဘက်က incredible. But စူးပါပဲ please note that the ဟို opening ပြောမယ် ceremony သူ does ရဲ့ link link လုံး contain design လုပ်ပြီး sequences တော့ of flashing light နော် that may not be dominate လုပ်ပြီးက appropriate မှ for those with တသိန်းလုံးပတ်တယ် photosensitivities. တွေမှာလိုက်ပြီး Viewer တော့သူရဲ့ discretion bruiser is champion နဲ့ advised. လိုက်ဖြဲ We မ also လား got these bracelets. I ဟို think ဘဲနဲ့ everybody did. They နော် must have စူးက been နည်း on နည်း your လေး clumsy ဖြစ် chairs. ပြီးတော့ I'll put mine နော် on now ဟိုဘက်က as well. ဘင်းရဲ့ They're gonna light up domination automatically, အောက်တွေ I presume. ရောက်သွားမလား Hope ပေါ့ that's not အဲ့ဒါကို a စောင့်ကြည့်ရ spoiler မှာ from ကွာ production, ဘာလို့ but ဥပမာငါတို့ ADC ပဲဆော့ဆော့ People- မဲ့ပဲ people ဆော့ဆော့ could solve ငါတို့တွေအကုန်လုံးကဘာလို့ရလဲဆို Yeah, လို့ရှိရင် yeah, ရှေ့ရ yeah. ဝင်တဲ့ I can't initiator do bruiser myself, တောင်လည်းအ I မြဲ have တမ်းကြည့်ရတယ် Yeah, so အဲ့လိုကြည့်ရတယ်ဆိုတဲ့အချိန်တွေမှာ I'm peeling both peel of it them. off. ဒီ initiator တွေ bruiser တွေကဟိုစော်ဘူးတဲ့လူတွေတော့သိတယ် Sorry, ကွာ this wasn't- ဟိုအရန် squish ဖြစ်နေလို့ရှိရင်ကွာ position တွေမရကြဘူးသိရမလား မလီနာလည်းဝင်နိုင်လို့ရအောင် assassin တွေပဲဖြစ်ဖြစ် AP mage တွေပဲဖြစ်ဖြစ်ပစ်တယ်ဒါပေမဲ့သူတို့ဝင်နိုင်လို့မရတဲ့အခါကျတော့သူတို့အဲ့လိုမျိုးရှေ့က initiator bruiser တွေကနေပြီးတော့ဗတ်တယ်ဖွင့်ပေးတဲ့အခါမျိုးမလာတဲ့အခါမျိုးတွေအရန်ပြောနေတဲ့အခါမျိုးတွေသူတို့လည်း position ပြတ်တယ်ကိုဘက်ကဝင်ဖမ်းတာပါညာအရန်ခံရမယ်ကွာဆိုတော့အဓိကအဖြေမှာကဘာဖြစ်သွားလဲဆိုတော့ဘယ်အောင်လေးမှအဖြေဖြစ်သွားလိမ့်မယ်ဒီပွဲမှာဆိုရှင်ပြီးတော့ jungle ပေါ့ jungle နဲ့ဘယ်တော့နှစ်ကောင်ကအဖြေဖြစ်သွားလိမ့်မယ် Points prepared and everything that I we know want to way. sell to ငါသိချင်တာ you, တစ်ခု even ရှိ though တယ် you don't need အခုဒီမှာ to ဟို sell မှာ the ဖမ်းသေးဘူးမလား excitement because ဟို you're all here and you အဲ့ all ဂိမ်း1မှာ felt ဖမ်း the, ခဲ့ရင်ဂိမ်း 2 got မှာ up this morning like it was တခါလေး Christmas ဖမ်းပြီး morning. သားဆိုတယ်အဲ့ I ဒါမပါသေးဘူးမလား definitely did, but we're also such huge fans Oh, of, I of see League you, of no? Legends esports and have been for so many years. Okay, So we're lo giddy listen, when no. we're standing here and about to see this, just like ဟို everybody here. small တာတော့ Oh, God, ပါမ it's ပန်း gonna ဖြစ်တော့မယ် be ထင်ပါ so လေ small တာနဲ့ chess exciting. နဲ့ So let's bring it down to a couple of overarching Oh, touching yeah. points to 10 really minutes. get us into the mood for what should be an 10 minutesက unbelievable 8နာရီလောက်ကြာနေတယ် best of 5. I Oh want my to pull god up the bracket from 2023, 8နာရီလောက်ကြာနေတ the ယ် playoffs bracket where famously T1 went through the entire LPL stack to win their championship. And this is so important in the context of today move because the if you yeah, see, yeah, did they yeah. beat their worlds, Maurits? It was BLG. Oh. They only met ဟုတ် in ငါတို့ရဲ့ဒီ the, T1 Swiss ရဲ့ stage. play style That ကို was a ကြည့် best ပါ of 3, so obviously tournament တွေမှာ very ဘာလုပ်လဲ different ဆို than တော့ lower a bracket ကနေ full ပြီး best တော့ of အေး 5. စသေး And ဆိုတော့ because တက်တယ် of the loss of BLG, Upper bracket again, ကတိမ big ဆော့ upset that Weibo T1 got, ရဲ့ဟွာတွေ they မှာကြည့် didn't မယ်ဆို meet လို့ရှိရင် at that tournament in the best of 5.
Yeah, I mean, and it is becoming such a rivalry between these two teams because they do meet time and time again. ပေါ်မှာအဘဘရကရောက်သွားတဲ့တင်းနေရတယ်ပြောလို့ရှိရင်သူတို့အတွက် chance နှစ်ခါရှိတယ်ဆိုတော့ have been matching Ane, up, tuale. and it has been going Takong best Joe. back and forth. Yeah, You know, 3-2, BLG what has the been heck? winning out in the best of fives, Even but it's 3-2 been set T1 wala. often winning Game out in the 3 group stage, oh, and it's even kind that, no? of Worlds versus MSI. Yeah, အဲ့ဒါဆိုလို့ရှိရင်ငါတို့ဟိုခုနကကြီးတဲ့ game 3မှာလေ game 3နဲ့ game 4မှာက kind of shouldering the responsibility for their regions, for their countries, but then also a mutual respect between them because they have faced each other so many times, and it's amazing because we so rarely get ဟုတ် game 2 game 3ကငါတို့ကြည့်လိုက်တဲ့အချိန်မှာကွာသိလားဒီဘက်ကငါတို့နှစ်မှတ်ရတာပြီးသွားပြီကွာ Chris Greeley, so I'm really happy for that. နှစ်မှတ်ရတာပြီးသားဆိုတော့ကြည့်ရ3-4မှာ3-4-5ဆိုတဲ့ခါစရိုက်ကြီး3ကတိုင်းနိုင်သွားလားမသိ leads a lot of people to believe that BLG should have the upper hand. In fact, 3-0, we saw it there from Bin. He also said it in the press conference yesterday. We've beat them so many times. We're so comfortable. Why wouldn't this be a 3-0? game 5ကြောင်သွားလိုက်ရတာ that's ပဲ actually oh what my I was going to bring up god is ဒါ like ကြီး game 5မသွားပါနဲ့ how နော်အေး confident Bin is because of their record in best of ဟုတ် fives. ကျန်တော့ဝိုင်းဝိုင်းတိုင်းကြရင်တိုင်းပတ်ပြီ And we ဝို can င်းဝိုင်း go ပြီးသွားရင် back တို to င်းပတ် the ပြီ MSI best of 5, went to 5 ကျွန်တော် games, but နည်းတော့ and that has been a laptop recurrent theme for က T1 when pushed to the အခုဆိုလို့ brink. ရှိရင် That's streaming when အတွက်ပါ both သုံး in ထားတယ် spring ဆို in the တော့ LCK when they lost that ဟွာ fifth လောက် game တော့ to သွားလို့ Gen G, ရ and at အ MSI လုံး they လုံး were ခိုင်နိုင်ယူပါ unable to actually push through when going the distance. Yeah, absolutely. I အ mean, လုံး it's ခိုင်နိုင်ယူပါဗော such an ဟိုငါ opportunity, ကိလာတ I ယ်မ think, ပြော here နဲ့ for ဟွာ BLG ကအကုန် today ဒီပါ because brand တာ there brand really usage is က no 80 short ကျော်တာကွာ path အခုက to the top than through the CPU team က that လ is ည်း already sitting on the 70% throne, right? You ဝင်း have လောက် the ကိုစလိုက်သွားနေတာ opportunity to GPU ကလည်း make ဟိုတည့်ရ history တိုင်းဟို taking ဒီကောင်းနေ down ပါညာတွေ you အ know, ကုန် the သုံးတာ best ဆိုတော့ roster in League of Legends history, and taking down the GPU က undisputed တည့်ရတိုင်းကွာ greatest ဟို player မှာ of က all time in ဗာ the လေ mid lane. stream လမ်း There's မှာက no better chance ဟို for BLG ဒီ to establish အာဒီ themselves screen record ပြန် amongst ယူ the တာ very capture လုပ်တဲ့ best ဟာပါညာ ever ဟို from ဝယ်က the ဒီကုန်တင် LPL သုံးတာ and တော့ amongst the very best ever အမှလေး in GPU က LoL ယူ esports. လာတယ်ကွာ And ဆို then တော့ by contrast, GPU you ကတော့ have 50% Faker 40% in လောက် his ပဲရှိ third တာပါ consecutive final, whatever. right? The only Use other it, use it. team to do it and try to defend their title in the next yeah, final what the fuck? is T1 back in 2016. Faker, I name my goat after you. That's amazing. As we ည say, ဘေးကာကြီးကစားရတယ်ကွာ That's fine. This is normal. အ He ရင်ဟုတ်တယ် reboots a bunch of times. ဆရာကြီးကတရားကျင့်နေပြီ Latest firmware, as we say in the တရားနဲ့ဖြေတော့မှလားမသိဘူးရောက်ရင်ငါတို့ဟင်းနေပေးနေပြီတာကြီးတို့တရားနဲ့ဖြေဆိုပြီး One of the things I love to do when I'm watching at these international tournaments is looking at the player cams during the games. And you can really sometimes tell the way a series is going to go when you see players really nervous, really visibly shaken by things going bad. T1 is never like that. They have been so laser focused, so locked in this entire event. Every time you look, ဟုတ်တယ် they are unfazed and they are just ဘုံဘုံ ready လ to င်းလင်းပြော focus on လို့ the ရှိရင် win. ဟို T1 ရဲ့ play ဆိုင်သူရဲ့ဒီ target တွေကိုကြီးပါဆိုရင် SC ကလေးသူခေါင်းထဲမှာထည့် MSI နဲ့သူတို့ခေါင်းထဲမှာထည့်သူတို့ခေါင်းထဲထည့်တာ championship ပဲ big wins on stage. He was screaming his heart out. အဓိကသူတို့ target က World Championship ပဲ World Championship တစ်ခုတည်းကိုပဲ target ထားရဲဆိုတဲ့နောက်မှာကွာဒီဟာပြောလို့ရှိရင် It must have dawned on နှစ်နှစ်စတိုက် him လည်း a ရ little ရ bit ဝါနိုင်အောင် more. နော်ပြန်ပြီး Every တော့ map that they won, every Sorry, game yeah, that hope. they won, being, is this going to be the Hey, chance so. that I have to finally get that world's title? Because he believes, I'm sure, that he is better, you know, that yeah, he no, can through do the this. champion, But the even thing if is, it's yours, on a easy. day like this, it's not always about that, Emily. There's so much more. There's so many more demons you have to overcome. Yeah, I mean, Yeah, I not think all. my BLG favorite player to team, watch yeah. on BLG is actually Shun because Off he's lane always မှာပဲ just ခါ there ပြောဟုတ် vibing. သူကဒီ Like, မတ် he rolled out ဟို of bed, game he fight ကြီး showed ရောက် up, ခဲ့ he's တယ်ပဲ gonna play ထားပါ some တော့ League of Legends with his game friends, fight he's gonna have ဖြီ a ကို great game 9 time. ဝဲလုံးမှာ And off lane I စကား actually ပြောမှ think ရ that's been such a benefit for this team off with lane his စကားပြောမှာ substitution အဲဟုတ်တယ် coming in, right? Like, Elk kind T1 ကတော့ of domain taking, သူတို့ရဲ့domain almost a expansion နာမည် team ဟိုဟာ captain မှာ kind of this is role World within the Championship team, being ကျန်တာ the တစ်ခုမှသူတို့ခေါင်းထဲမထည့်ဘူး forward-facing interview ပြီး person, ဖြစ်သလို you know, ဆော့ but တယ် then နော် Shun just sitting ဟို there champion တွေ vibing, train like, နေ we're gonna တာ have ဒါ a ကရ great time. champion train သွားတာရှိ We သေး believe in တယ် ourselves, and we're going up against the best team so in theတော့ world to try to prove that now စောင့်ကြည့်ရ we မှာစောင့်ကြည့်ရ can မှာ take them down. But the question is, who do my analysts believe in? I Yeah. want to hear. Oh, I also voted. I forgot. Who do you believe in? Azale, do you want to kick us off? Sure. I mean, BLG was my crystal ball pick to win Worlds. You know, I have believed that they are of that caliber the entire year. Watching them throughout the LPL in summer really reaffirmed that. အဲ့လိုမျိုး And again, watching them in SCK knockouts တို့ made me ဟို feel တို့ကျွန်တော်ကြည့်နေ strongly ဆိုလို့ about ရှိရ that င် as တော့ well. ချန်ဂျီ But ကတော့ the နိုင်နိုင် more ကြီး that ညာ I've watched ရှိတယ် T1, it really is undeniable. The တို့လည်း matchup ရိုက် that ချိုး this ပြ team လို့မဟုတ်ပါဘူး has, လို့ပါ the တော့ aura အဲ့ that တိုင်းပဲ this လေ team has, it makes their opponents ရှေ့မှာ doubt တက်တည် themselves. ကြ It သွား makes ခဲ့ပြီ their ပါ opponents play worse. And T1 only seems to grow bigger and stronger
stronger when the lights are at their brightest, and they are no brighter than in the World Finals. I think T1's going to take it, but it's going to be a banger. 3-2. Roberts.
in 2021, and I didn't know this Mình nói until thiệt là very ai recently. xéo vào Me mình and nào rồi. Zeus debuted on the same day Oh, in the LCK, and I'd been a very big fan of this player, and I have watched him individually go from a player that had a ton of 3-1, 3-2, promise 3-1, to 3-2, the 3-1. flaws Okay. that cost him 2022 to Okay. then his redemption arc. The Ồ. champions that beat him, he Ồ, mastered Kesta the 5 ယောက် year ကပြီးတယ်ရှင် afterwards. I think this player has မင်း what တို့ it ကအဲ့လို takes ကြီးတစ်ဖက်ဆုံးနေမ to ပုံးကြနဲ့ secure ဒီနေ့တော့ T1 BNG ပေးနိုင်မှာ and what the rebuild heck the T1 dynasty. 3-1 ဟော for ပေးနိုင်ရ T1. သေးလား I feel like I should speak for Dagda because as we can see in the thing, Hey, he is the 3-2 only one going BLG. I အော် do ရော think 3-2 ကလည်းဖြစ်နိုင်ရအများများတယ်ကွာ BLG တိတာပေါ့ domestically BNG has play been, ခုန like, တင်ဖိုက်တွေ such မှာ a ကြီးကြီးอ่ะ force BNG play ဆိုင်ရင်တော်မိုက် here, တယ် and I ကွာ think BLG has been a better performing team if you take the whole year into consideration. As people can see, I am going for T1. ဟုတ်တယ် I'm gonna T1 fan get a လေး small များ analytical လိုက်တာ point here, where I think they're gonna lane တော်သေးရ swap. နော် Yeah. ဟို gas မဲ့ And I ကောင်က think that နှစ်ဖက် is လုံးက where ပလိမ့်မဲ့ T1 can actually really have the advantage. Like, I think bot lanes are Gas going toမဲ့ကောင်ကနှစ်ဖက်လုံးက be ပလိမ့် huge, မဲ့ but I think Sorry ပဲ T1 see the map better currently, and unfortunately, we're not going to get Zeus versus Bin in a 1v1. No! We will. Oh, What are yeah, you Paro. saying? Oh my Of god. course, everyone's going to yell at me now. Yeah, I wonder what the arena thinks. Do you agree with most of the desk? Who thinks T1 is going to take it? There seems to be a few T1 fans here today. Shocker. I'm even afraid to ခန္ဓာ ask. ခွန်းထဲ Who မှာပဲ thinks ဟိုပါလေ BLG is going to ဟို take stage it? ကြီးတစ်ခုလုံးอ่ะနော်ဟို70%တော့ T1 fan တွေပြည့်နေတော့ခံစားရတယ် Alright. Perhaps there's also a couple who have, you know, ဟေးပါကွာ there's no European team anyway. အဲ့ They're နိုင်ငံ like, I တော် don't ဂိမ်း care. ရဲ့ As ကိုရီးယား long as နိုင်ငံ it's တော် some ဂိမ်း good ရဲ့ League of Legends. It sounded a အ lot ဓိကအဲ့ဂိမ်းကိုဆွဲဖို့ဘယ်လိုပြောမလဲ player base ကြီးအများကြီးပေါ်လာအောင် nose ball. ဆွဲဆောင်ပေးနေရတယ် Definitely T1 so. လို့ Hey, ပြော I'm နေတာ just မဟုတ် so T1 ဆို incredibly faker လို့ excited ပြော to နေတာ be မ here, မှားဘူးကွာ in တိ the လား O2 arena. ဟိုအမ And RE စကင်ကြီး so ထုတ်ပေးလိုက်တာ close to the နော် opening ပြီးတော့ပါ ceremony. ငါ I ဘယ်ရ really ဘယ်ရတယ်မသိဘူး Wait, faker ကိုပေးလိုက်တာကားတစ်စီး millions လာ of တာ players ကားလေ fall short of making it to professional play. အဲ့လိုမျိုးတွေပေးလိုက်တာ Thousands တော့ fall short က of making worlds. Hundreds fall short of Porsche making it to Fryer the မသိဘူး knockouts. And ဘယ်လိုပဲ only ဖြစ် a ကွာသိရမ very လား select few League of can Legends lift ဂိမ်း this ရဲ့အ summer's ဓိက heat. brand And ambassador လည်း Faker, ဖြစ်တယ် through promotional လည်းဖြစ်တယ် tenacity and ဆို determination, ပြောပါလို့ရှိရင် seems to Faker ပဲ collect world's ဒီကောင်းနာ titles မည် as တစ်ခုနဲ့နေဒီ easily နာ as ဒီဂိမ်းရဲ့ you တော်နာမည် and ကြီးလာတာ I လို့ပြောတာ breathe air. Can Knight finally join the ranks of တော့ the select သူ few? တို့တင်းရဲ့ Can fan he တွေများတာမ strike ထူးဆန်း down ဘူး the greatest player the world Yeah, has yeah, ever Toby. seen? And can he အ make မစီးရီးရဲ့ them ဟုတ်တယ် believe? ငါ It's တို့နှစ် time ကောင် for မှန် the အရင်မှန် opening ceremony presented အာ by opening ceremony Mastercard. လာပြီးကိုစကောခေါ်လိုက်တော့ရှိလား Are you ready? ဒီဟုတ်တယ်အာရီဒေါ်လာ900စကင်ထုတ်ပေးလိုက်တယ်သုံးလားမသုံး sorry ပဲအဲ့အမီးအဖြူလေးနဲ့ပဲထွက်လာသေးရပါလားဟုတ်တယ် opening ceremony လာပြီ finally ငါတို့ကြည့်ရပြီတာကြီးတို့ငါတို့ကြည့်ရပြီဟုတ်တယ်ဒါလေးတွေကိုနည်းနည်းအောက်ထပ်ရွှေ့လို့ရရွှေ့မယ်ကွာပေါ့ကြားရတာဒီလိုလေငါရဲ့ mic ကနေမင်းတို့ရဲ့ဟာတွေတော့တန်းထွက်ပါဘောလုံးအပ်ပါအောင်ကိုကြီးကျွန်တော်ဘောလုံးအပ်ခိုင်းတာလားဟိုဆက်ပြီးဟို apply လို့ရတော့ရတယ်တော့ထားလိုက်ဟိုဒီကောင်မှာsorry ဒီဟာလားဒီဟာမှာအပ်တာအဲ့ဒါမိုက်ပိတ်ထားလိုက်ဒီတခုဘူးဒီနဲ့ကြည့်ကြဒီသေးလေးချီဟုတ်နော်ဒီသေးလေးချီပြီးတော့ဟောဒီ sorry ပြီးကြည့်မယ်ပြီးတော့မှပြန်ပြီးထားတာOh, you want a villain? Let me show you how I evil. Oh, you think I'm difficult? I'll show you on my T-bill. Sharpshooter, lethal type of food chain like an eagle. Whack-a-mole, your whistles, I'm a machine. Diesel, gotta crush. Crush you all beneath me. You bitches are my pups. You're drooling for a squeaky. Squash you like a bug. Battlefield grease, stick my nails into your peach. Dead, done, deceased, like wow. Paint the town blue, riots all around you.
never stays dead. One knock at the door and then we both know how the story ends. You can't win, white flags out when the war begins. Aiming so high but swinging so low, trying to catch fire, feeling so cold, holding inside.
I hope it won't show. I'm saying it's not, but inside I know today's gonna be the day you notice. Cause I'm tired of explaining what the joke is. This is what you asked for. Heavy is the crowd. Fire in the sunrise. Ashes raining down. Try to hold it in, but it keeps bleeding out. This is what you asked for. Heavy is the crowd. Turn and run, now look what it's become. Outnumbered 10 to 1, back then should've bit your tongue. But there's no turning back, this path once it's begun. You're already on that list. Think you don't want what you can't resist. Swinging that sword with a pen won't miss. Watch it all falling apart like This is what you asked for. Heavy is the crowd. Fire in the sunrise. Ashes raining down. Try to hold it in, but it keeps bleeding out. This is what you asked for. Heavy is the crowd. today's gonna be the day you notice. Cause I'm tired of explaining what the joke is. This is what you asked for. Heavy is the crowd. London, are you ready? Make some noise for your world's 2024 finalists, BLG and T1. In the top lane, Bin and Zeus. In the jungle, Shun and Owner. In the bottom lane, Elk and Gumayushi. As support, Own and Carrier. And in mid lane, Knight and Faker. This is what you asked for. Heavy is the crowd. Fire in the sunrise. Ashes raining down. Try to hold it in, but it keeps bleeding out. This is what you asked for. Heavy is theကဲဆိုတော့ကဆိုတော့ကပြောရမယ်ဆိုလို့ရှိရင်တော့တကယ်မိုက်တဲ့ opening တစ်ခုတည်းမှာပါတယ်ထင်တာကတော့ arcane ပေါ့ကွာသိတယ်မလားဒါပေမဲ့ arcane ထွက်မလာဘူးဆိုပေမဲ့လေဟိုပြောရအောင်လေပြောလင်းရက်ကြီးပြစ်ချလိုက်တယ်မလို့နော် cinematic တင်းကိုပြန်သုံးရတယ်ပြီးသေးရလားဟုတ်ပါဘူးဒါအရင်တော့ဟွာလေးပါ哎呀，没有给啥了吧？ 어떻게 해야 할까요? 의구심이 찾아오기 시작한다면 경기 전에 하는 명상은 제 머릿속에 생각들이 어떻게 떠오르는지 그걸 좀 바라보는 느낌인 것 같고요.
저 자신이 어떤 생각을 하는지 조금 더 잘 알게 되는 것 같습니다. 哪些瞬间让你念念不忘？和我爸就是小时候家里就一个电脑嘛，然后我们就一人玩一盘。然后有时候看他打不过别人，我就会 ဟိုနာပဲရေအရင်ကြီးတော့မျောမှန်းတော့မရသူတို့ကြည့်ရတာကျွန်တော်အထင်များတယ်အာဂိမ်းကိုအာဂိမ်းကိုသူတို့မ taste ကျင်သေးတာလို့ပဲကျွန်တော်မြင်နေကြသိလားဒါပေမဲ့ဘယ်လိုပြောရမလဲသူတို့ရဲ့ဒီ final championship host တဲ့ region ပေါ်မှာလည်းမူတည်သွားနိုင်တယ်သိရမှာ course ဗျာဒါပေမဲ့ course လို့ပြောအောင်လေဗျာ 떠올려 보면은 가장 먼저 드는 သူတို့ 감정은 မှာအဲ့ထက်ပိုပြီး budget တွေရှိတယ် 같습니다. 여태까지 해왔던 것들이 뭔가 허무하게 무너지는 기분이라서 두렵습니다. ဒီနှစ်ကမြင်ကျင်လိုက်တာတော့ဟုတ်တယ် hologram မြင်ကျင်တာဗျာသိလား 在瑞士 အေးတော်ကြီးထွက်လာမယ်ဆိုပြီးထင်လိုက်တာ 16强会 နောက်ကနေဝုန်းဆိုပြီးတော့ဟိုသိလားအတောင်ပန်ကြီးဖြန့်ပြီးအပေါ်မှာ K-Lee နဲ့ Fight တဲ့ sense ကိုဝုန်းဆိုပြီးတော့မဟုတ်ပါဘူးအဲ့ဒါ K-Lee နဲ့ Fight တဲ့ sense မဟုတ်တော့ဟိုမော်ဂါနာရဲ့ K-Lee ရဲ့နှစ်ယောက်မှာဓာတ်နှချောင်းပေးပြီးတော့ K-Lee ရိုက်မဲ့အချိန်မှာအေးတော်ကြီးကအတောင်ပန်ကြီးဖွင့်ပြီးဝုန်းဆိုအပြင်ထွက်လာမယ်ထင်လိုက်တာကွာသိလား 그런 것 같아요. 사람들한테 잊혀진다라는 게 그만큼 아이싱 와. 임팩트가 좀 없었다. 왜 expectation တွေကအကုန်လုံး fail သွားခဲ့တယ်ပါလားဆိုကြ we fail 去年我觉得世界赛非常可惜吧，因为我们也是赢了一整年，其实就输了 T1 的那个 BO5，所以印象非常深刻吧。 ကျွန်တော်အထင်ပြောရလို့ရှိရင်ဒီနှစ်ကသူတို့ budget နဲ့ထိသွားပုံညာသလား RD skin ရေ 我准备给收。 မာစီကြီးရေဟုတ်လေမာစီကြီးတစ်စီးပြန်ပေးထားရတယ်လေ 能见到斑驳性。 budget နဲ့ထိသွားရတယ်သိလားအမှန်တော့ဟုတ်တယ်လန်ဒန်မှာဆိုတော့လုံးတော့လုံးပေးတင်တယ်အော် oh my god 国外快1个月，你一定要注意身体，吃好睡好。 ဆိုတော့ဒါက 事隔4年， ဟောရဲ့မျောလင်းချက်ကြီးတွေကိုထပ်ပြီးတော့ရိုက်ချိုးလိုက်သလိုတော့ခံစားလိုက်ရတယ် 爸妈真的为你感到骄傲。 민석이 삼촌, 야, 이. 결승가게 된 거 축하해요. 내가 삼촌 경기 영상 잘 챙겨보고 있어. Hello，大家好，我是艾尔克的爸爸。我是艾可的妈妈。决赛战绩精彩也已经就绪，希望在属于你们的 အေးဆိုဟိုအဲ့ cinematic နဲ့ပြန်ထွက်လာမယ်လို့မထင်တာဘူးဗျာသိလား 罗弟，在伦敦一切都好吗？相信你和队友在伦敦一定可以拿下哦比赛。为 LPL ကျွန်တော်အစာပိုင်းကြီးလိုက်တဲ့အချိန်မှာဗျာအမှ 自己多年的梦想。 ကင်းရက်မျက်နှာဖုံးကြီးစမြင်လိုက်ရအဲ့အချိန်မှာအော်ကျွန်တော်မိုက်ပြီသိမှာအာငါကင်းရက်မျက်နှာဖုံးကြီးစလာပြီထင်တော့ထင်လိုက်တယ်ဗျာသိလား နော်အဲ့ကင်းရက်ရဲ့အဲ့ effect တွေအကုန်လုံးကြီးကထွက်လာပြီးတော့တကယ်မိုက်ပြီဥမာဗျာမြင်လိုက်မြင်ရမယ်လို့ထင်လိုက်တဲ့ဟာတကူကပါလဲဆိုလို့ရှိရင်ကျွန်တော်အိုးရရှိုးကြီးရဲ့ဝင်းရှိကာပြီးတော့ရှေ့က arrow တွေကိုကာမယ်ဆိုလုံးနေတဲ့အချိန်မှာအဲ့ကင်းရက်ရဲ့မျက်နှာကြီးသူ့ရဲ့နောက်ကဟို werewolf ရဲ့မျက်နှာကြီးပေါ်လာလို့ဆိုပြီးတော့သိရမလားအဲ့ werewolf မျက်နှာကြီးပေါ်လာလို့ဆိုပြီးတော့ကြည့်ပြီးတော့မျက်လုံးမိတ်ပြီးတော့သူလုံးဝ depth သူ့ရဲ့ depth ကို accept လိုက်တယ်ဆိုပြီးတော့လုပ်လိုက်တဲ့ sense မှာအဲ့ werewolf ကြီး โอ้ยပေါ်လာမယ်ထင်လိုက်တယ်ဗျာဒါပေမဲ့အဲ့မှာတော့အဲ့မှာမဖြစ်သွားဘဲနဲ့အဲ့ဒါတွေမပါသွားဘဲနဲ့ဟိုဗါလေကျွန်တော်တို့ cosplay အဖြူလေးပဲထွက်လာတယ်ပေါ့အဲ့ထားပါတော့နော် cosplay အဖြူလေးထွက်လာပြီးတဲ့အချိန်မှာနောက်ထပ် second sound နဲ့ကြာလိုက်ကြရောအေးထွန်းကြီးပေါ်လာအေးထွန်းကြီးပေါ်လာဟောအတောင်မင်းကြီးနဲ့ပြန်တော့မယ်ပေါ့ဟောတော့ရှေ့မှာရဲ့ကျွန်တော်ချက်ထဲမှာရောဝိုင်းပြောရတယ်ဘာလာလဲငကားကြီးပြန်ပါ smaller ပြန်ပါပါညာquick ကွာပြောလိုက်အေးထွန်းကြီးပေါ်လာတောင်မင်းကြီးဖွင့်ပြီးတော့ cinematic ကလည်းရှေ့ကငါတို့ထုတ်ခဲ့တဲ့ Kindred cinematic ဆိုတော့လာတော့မှာပေါ့ပြီးတော့မလုပ်ပြီးတော့ကြီးထွက်ပါအိုးပြီးပေါ့ oh my god ဒါပေမဲ့တကယ်မိုက်ခဲ့ပါတယ် overall အနေနဲ့တော့အရင်နှစ်တည်လောက်တော့မမိုက်ဘူးလို့ခံစားရတယ်ဒါပေမဲ့လည်းဒါပေမဲ့လည်းပေါ့ဗျာပြီးသွားပြီဆိုတော့လည်းမတက်နိုင်တော့ဘူးဗျာ 回想起世界赛冠军中单的时候，会有一个代表 LPL 的国产中单的名字，国定。 T1은 LPL에게 지지 않습니다. 오늘도 마찬가지일 겁니다.
အဲ့နေတော်တော်လှရသလားအဲ့ phone နေတော်တော်လှတယ် 在世界赛的历史上 The best of the best 吧，对我来说 T1 总是不可战胜的。今天我会打破他们不可战胜的时候。 어떤 어려움이 있어도 저희를 믿어주신 모든 분들 5번째 우승은 여러분을 위한 것입니다. အဲ့ဒါရောက်အလေးတဲလေးပရောပလန်တက်နေဘယ်လိုဖြစ်လို့လဲဆိုတော့မင်းကိုယ်တိုင်စဉ်းစားကြည့်တယ်တကယ်ကြီး Ladies and gentlemen, and everyone else, it is our divine privilege to bring you the world's finals here in London. I'm Medic, I'm joined by Betty and by Kobe. ဒီကကျွန်တော်တော့ရအကြည့်ရရှိတယ်။ဒီက9နိုင်ပွဲလောက်တော့လာမယ်လို့ခံမှန်းထားတာပဲ Intro that was. They made us cry right before Champions Select, Bettius. Yeah, I mean, we're going to have to push the emotions aside because we're getting straight into the draft. The Jack's Respect ban thrown straight towards Bin. Kaiser taken away from Elk as well. Immediately, our attention is drawn towards the Yone first pick as BLG have held off on banning it so far. These were the two main questions we were coming in, looking to test in game number 1 of this series. Will the Yone now be left up that the Jax has already been banned? ဟုတ်တယ်။ရောက်ကြီး Just ဘန်နဲ့ Crystal ဘန်နဲ့ Kaiser ဘန်နဲ့ဟိုဘက်က Aurora ဘန်ထားတယ် Final ဘန်တာပြောမှမင်းတို့အထဲကိုဝင်မထိုင်းနဲ့။ဟောလည်းဝင်မထိုင်း do ban it, the Ashe comes up super high priority as well. These bottom lanes for T1. အားလုံးကိုပြမယ်။တယောက်လဲ screen နေရပြင်းနေရကြီးကွာအဲ့ဒါရသိလား။ဆိုတော့တိုက်မင်းလာခဲ့တယ်ငါစီကို But it could also be Zeus in the top lane playing the Yone is a Yeah, possibility. We expect to see Ashe and the Skarner here for BLG. Very well. အားလုံးပဲနှုတ်ဆက်လိုက်ကြပါကျွန်တော်တို့ရဲ့ T1 Zeus of course. အမောင်းအဲ့ဒါလေးကို Because of it, Sejuani is another pick that you usually want to pick with the Yone. So T1 may be looking that direction now that the Skarner's already been picked up by BLG. Those melee synergies with the Sedge. You have to remember this Zigzagoon is in priority a lot for Gumayusi now that depending on what the direction they go in the jungle, Nah likely going to be the blind pick towards the top side of the map when we think about prevalent top lane picks. အော်ရောက်ရေးကနာပေးရပါတယ်လို့အဲ့လိုစုကနာလာမှာဗော but you leave yourself open to the ဟဲ့စုကနာဆိုရှင်အိုနာဟွာလာ decide whether they want to lock in mid or whether they want to give Bin a mighty counter pick. အဲ့ဒါဒီကင်မရာလိုအပ်နေပြီတကယ်ကြီး Definitely something that T1 have to be thinking about. All AD at the ဘာလို့ moment. ထပ်ပန်းပါအော်အဲ့ငါတို့ဟိုမှာထွက်တဲ့ချန်ပီယံအစ်စ်မလားအဲ့တကောင်ကလေအော်ရိုဝါနဲ့ဟိုပါလာတော့ကချန်ပီယံတို့ချန်ပီယံအစ်စ်ပဲ အတက်တော့မဟုတ်ပါဘူးခုနကလည်းကောင်ပြောတာ ဖေကာပို့ဖေကာပစ်လိုက်တဲ့ကောင်ပြောတာဖေကာထုတ်လိုက်ရ စဂျူနာကြာပြီနော်အော် sorry အော်ရိုဝါလီမှာအော်ရိုဝါလီတယ်ကွာအော်ရိုဝါရဲ့ထေစာမှာပါသွားတဲ့တယောက်ဟုတ်တယ်နော်ရောက်ရေးစင်ဒရာပြန်ပက်တာရောက်ရေး oh my god โอเค အေးမဟုတ်ဘူးဆိုင်းလက်ပက်ပါဆိုင်းလက်ပက်ပါ oh my god အေးယိုး ပြောတကယ်ကောင်းတယ်နော်ဟိုဘက်ကလည်းကန္နာယုံဟုတ်တယ်ဟိုကကန္နာယုံဆိုတော့ဟုတ်တယ်တကယ်လုံးပြမယ်တင်တကယ်လုံးပြတော့ ညာစင်းနေပြင်းရောနော်အာကြီးနေပြောကြရတကယ်လည်းတော့ဒီစကောထဲမှာထိုင်ပြီးခွီနေရတာပါစီဟုတ်တယ်စစ်ကိုပြန်ဘန်းတယ်မှန်တယ်အဲ့ဒီစစ်ကဘန်းတယ်နဲ့ဟောကူမာဦးဒီစစ်တွေကျမ်းဖို့ကြောက်ဖို့ခေါ်နေ The Camille was effectively used. အော်သူ့ရဲ့ signature ကိုဘန်းအားရဟုတ်တယ်နော် They actually do the ဟုတ်တယ် runner တိုင်းဘန်းအောင် ဘန်းတော့မရပါဟုတ်အခုနပြောသလိုပဲသိရမလားဟိုဘက်ကဘင်ကိုလည်းတည်ဖမ်းရမယ်ဒီဘက်က zoo နဲ့ဟို owner ကိုပဲတည်ဖမ်းရမယ်အဲ့ချိန်မှာသူတို့ကဘာလုပ်လိုက်လဲဆိုတော့ငါတို့ဒီဘက်က T1 ဘက်က draft ရဲ့အရာဆိုလို့ရှိရင်ပြောရမယ်ဆိုလို့ရှိရင်သူတို့ပိတ်ခံရမယ် jungler နဲ့ blue off laner နှစ်ကောင်ကိုသူတို့အရင်ပက်ပလိုက်တယ်အဲ့ကြောင့်ဒီဘက်ကဘာပြန်လုပ် counter draft နေနဲ့ဟို scanner နဲ့ဟိုနဲ့ပြန်ထုတ်လိုက်ပြီးတော့ဆိုင်တော့ကိုပြန်ယူလိုက်တယ်ဆိုတော့ဆိုင်တော့ကိုပြန်ယူလိုက်တဲ့နောက်မှာပဲသွားမယ်ဆိုလို့ရှိရင် zoo နဲ့ရှင်ပြီးချမယ်ဆိုလို့ရှိရင်ဆိုင်လက် off lane ပေါ့တကယ်လို့ပေါ့ဆိုင်လက် off lane စောခဲ့မယ်ဆိုလို့ရှိရင် zoo နဲ့ရှင်ချတဲ့အခါကျလို့ရှိရင်ဘယ်က ultimate တစ်ခွက်ကအားအမြဲတမ်းတူကြပါဟုတ်တယ်မော်ရာညွတ်တယ်ဟုတ်တယ်နော်မော်ရာညွတ်နေတာနော်တကယ်ချင်းတော့မော်ရာညွတ်နေတာပစ်သွားပြီလို့ပစ်သွားပြီ ဟုတ်
ဟုတ်တယ် ဘောလာပြစ်သွားပြီတကယ် ဟိုစမောတာမဟုတ်ဘူးမှာ ရမ်းပဲ ဒါရမ်းပဲတူတာ sorry ဟောဘာလို့စတွင်ဟိုကတ်တဲ့ကောင်ချန်ပီယံနာမည်မေ့နေတာဟုတ်ဘူးဒီဘက်ကတော့ ADC ဘာဖြစ်မှာအဓိက owner ကွာတလား owner ကအဲ့ခနာပစ်မှာခနာယူမှာလားအဲ့ကုမောင်ရှက်တယ် ဟုတ်ကဲ့ရောမကက်ကဲ အဲ့လိုဟိုကငါထင်တာမလို့အဲ့ဟိုကြီးကဖိတ်ကပဲအကင်မှာသလားယုံကြီးက ရုံးဖိတ်ကလေရုံးဖိတ်ကလည်း ရောဖိတ်ကဟိုကန်နာ Zep hasn't been quite this tournament. I know a lot of people want his Lux for the skin as well. Also အဲ့ true. ခင်းနာဟွာတခုရှိရလားငါဟွာလို့မရှိပါတော့သူက leaving us at the edge of our seats here. yes second champion ဒီကောင်ကြီး အားရတကယ်ကြီး T1 fans are going to be scared. ဒီပွဲနေတာရ ကျွန်တော်ကားမယ် The Gen G series. ပွဲနေတာရ brand ကနည်းနည်း 41. I think that again they are very heavily invested on the team fight side. BLG have drafted sorry. ကာဗီရမှာတော့ pick potential. အော်ရောဆော်တော်ဖင်းနေရော what towards the team fight. They're thinking အဲ့လို China တင်းကိုနေပြီလား ဟိုင်းအဲ့ဒါအေးဘတ်တော့ကောင်းတယ်ဘတ်ဆိုပိုကောင်းတယ် အားကြီးဘယ်စပို့ you know they're going to go back to try and stick into that team fight. Really You need to have really good CC. ရေးလဲကောင်းတယ်ရေးလဲကောင်းတယ် တို့ရေတော့မလည်းမဲ့တို့ရင်းမယူတော့ရဘာလို့ဆို Drafted for BLG. မာလာစကန်နာလည်းမှာ So much. ရမ်းမယ်တော့ Starts to lock people down. ဟုတ်တယ်ရမ်းမယ်မှာ Follow up with the Magnet Storm with Silas coming နည်း in. နည်းစပယ်လိုက်ပြီ ဟုတ်တယ်ကျွန်တော်ထင်တယ်မလွဲဘူးသူကပစ်တာနော်ခဏပစ်တာ Don't quite have that full team. ချပိတ်မှာ Honestly, I really love this approach from BLG in game one. I feel like that they got everything that they wanted. Jun has been playing on time. Skarner, Knight has had his Silas consistently into this composition. I think there's a lot of trade-offs for this deal. They're playing into their strengths, which is their team fight. T1, I think that အော် what the fuck ရှော့ကူခေါ်စရေးကျန်လိုက်တာလို့ ဟိုကြောက်ကလေအဲ့ကြောက်က ရှော့ကူလေ This draft is going to have some ripple effects for the series overall. BLG being on red side wanted to test the waters in game number one. ရှင်းတမ်းပါလား Yone again being left up, having Knight confidence on ငါပြောကိုချာနှစ်ယောက်စီပါတယ် to pick into it. If they Oh, cannot coach beat neon, it this no? time around, you're not afforded that luxury later on in the series. Remember, T1 had side selection Solo, on the coin toss earlier in the week. Decided they wanted to start on the blue side. ဟုတ်တယ်နော်ဟောပြုံးလေးတွေစပြုံးလေးတွေစမယ်တကယ်ချင်းတို့နော်လုံနေမှရမယ်လုံနေမှရမယ်ဘာလို့ကပဲတော့ what the ကျွန်တော်တယောက်လဲဆွေးလို့ရှိရင်ပြသိလားချန်ပီယံနာမည်မေ့နေတာနဲ့ပြီးပါပြီးမှမဟုတ်တော့ဘူး အဲ့ကောင်ပြီးပြောပြပေးလို့တဲ့ ချန်ပီယံနာမည်မေ့နေတာနဲ့ပြီးမှမဟုတ်တော့ That is the one big question. ခုနကတော့မှဗာလဲမေ့တယ် ချန်ပီယံနာမည်အရင်မေ့တယ်ကွာ That it can possibly be in the entire year, and they are ready to. 149 နောက်လေကွာ T1 ရုံးပါနဲ့ဘော great deal what the fuck Of T1, not just with their own ဟဲ့ရုံးဂရက်ကဟိုဆော့ကြဆော့ကြ of the LCK of their ရုံးဂရက်မှာသူကဟိုကနေပြန်သွားမှာပေါ့တနစတီပုံစံမျိုးနဲ့အောက်တာပေါ့သူကပုံစံမျိုးပိတ်ကဘလူးသားတိုက်ပုံစံမျိုးပြန်ဆော့ပါ assassin ဆိုတာတက်ဘလူးသားပုံစံမျိုးဝင်ဖမ်းတယ်အဲမှာနေကြိုက်တယ် ဝင်ဖမ်းပေးပါဝင်ဖမ်းပေး အေးတိုင်းပြီးသွားအိုးပြီးသွားပြီးသွားအဲ့ဒီ flash ရင်ပေးလိုက်တော့ flash ရင်ပေးလိုက်တော့နည်းနည်းပြရင်တော့မသိနဲ့တော့အော်နောက်ကြပါ oh my god တကယ်ကောင်းလို့ရောက်ရေးကြီး nice GG ဘလို့ဒါကြီးဆောင်းကောင်းတယ်ကူမာယူတဲဖြတ်တာတာကြီး ကူမာကပ်ပိတ်ခါချောပါပြီ ကူမာယူတဲဖြတ်တာရောက်ရင် Oh my god. ဘာလို့မှလဲဟုတ်တယ်ကီးရဘူးရပါကီးဘူးရပါ they get the flash. အော်ရပြန်လာရသွားတာ oh my god Summon a spell in the early game. Jun. ဖလက်ရောက်တော့လိုက်တော့ အေး flash လာရမ်းလိုက်သွားတယ် ရုံးမလားဆိုပြီးပေးလိုက်တာ You want to be leveraging the strength which is လိမ့် going to be ရုံးမလားဆိုပြီးထားလာလိုက်တာ now that သိ you've သွားတ succeeded ယ် that summoner Knight debuting here Debuting with face. the Silas in game one. Debuting I face. mean, Debuting off to a confident start. ဂျန်ဂလာကဟိုရသွားတယ်ဆိုတော့နောက်မှာဆိုရင်တော့ဟဲ့အောင်အဲ့ကိတ်တလင်းမှာဟိုကပါတယ်ရော purification ပါတယ်ဆိုင်တော့ဝင်ဖမ်းတဲ့ဟောက်သူဖြတ်ပြေးလို့ရတယ်ကွာသိလား Shun wasn't spotted on his ညိုးတယ် သူစပယ်မပေးချင်လို့ဆိုပြီး ဟုတ်တယ်သူစပင်းမပေးချင်လိုက်တာနေပြီးမှားတာဒါမဲ့ ဖလက်သူဖလက်ပဲတက်ပေးတာ Jungler is going to head. အော်ရောလိန်ရပါသွားပြီးဟိုဘက်မှာသွား free နေတယ်လို့ One thing we've seen ဟုတ်တယ်ဟိုကရိုက်မှာပေါ့တော်သေးတယ်ဘုံကလေးနဲ့နှက်အောင်နဲ့ရောက်ကြီး Carrier specifically roaming mid to Faker, especially in these melee matchups. ဘုံကလေးနဲ့နှက်အောင်နဲ့ Getting time for the Braum is going to be more difficult now that they lost Giga's Flash မဟုတ် early. ဘူး ADD ရသွားတာဟိုဟိုသားပဲဟိုက ADD Are not going to let him have any free roam timers.
အောင်ရပဲ ဟိုကအပြူးစီဘောကွာသူကဟိုဟာဗာ item တာတော့လေတာပါတာ I mean, when you make that point about carrier as well, usually he does that on things like the bar. ဒါပေမဲ့ကေတလင်းကလည်းတည်ရတိုင်းတော့ပြောပြောနေတယ် ငါတို့ပြောတယ်တဲ့မှာကိုမန်ရှိကိုစပေပေးလို့မကောင်းတကောစပေမပေးနဲ့ coming into series as big as ဟောစပေသွားပေးလို့ရှိရင်အမ starting with the first blood, the extra long အဲ့ sword. ဆိုင်လက်ကဘလူးစပယ်ကို So good. လေးရရှိသွားတယ်ဒါပေမဲ့များတော့များတယ် တကူရရှင်နော်စာဂျူနာဟိုဦးနာရဲ့ကောင်အဒီမေကမိုက် အဲ့ဒါပြောတာမဟုတ်အိုနာပစ်ထားတဲ့ဟောက်ဆိုင်လက်နဲ့ပြန်ကောင်တာလို့ပြောလို့ရရင်ပြောရင်ပိုးမှန်တယ်ဟွာတိ အော် brand ရဲ့အဒီမေနဲ့ဆိုရင်လည်းဟိုကကောင်တက်ထောင်း ဟုတ်တယ် brand anime ပြီးလို့ရှိရင်ကျွန်တော် cupcake ရဲ့ anime ရတယ်လို့ရှိရင်လေဖြတ်ပြေးတဲ့ကောင်ဖြတ်ရိပ်လို့ရသေးလား With TPs available, there's always the possibility of this as well. Zeus walking back to top ပြီး lane တော့ has the ဘယ်လိုပဲဖြစ်နေဖြစ်နေခဏရဲ့ anime မှာလည်း resistance ပေးတဲ့ဟာတွေဖိုင်နေတယ်လို့ရှိရင် sign လက်ကပြောလို့ရင်သူကတော့ stand CC များရတယ် squishy နည်းနည်းလေးဖြစ်မယ် squishy အရင်တော့မဖြစ်ဘူး squishy နည်းနည်းလေးဖြစ်မယ်ဆိုတော့အဲ့ဒါမျိုးတွေကိုလည်းသူကလည်းပြန်ကာမိသွားမယ်အော်ရဲ့ကောလိုက်တဲ့ oh my god ဒီကာပြီးနော် carry ကဒါမျိုးတက်ကောင်းတယ်ဒီကောင်မကောင်းလည်းပိုက်ပဲရှိတယ် ကေရီယာချိန်ပဲမဆွဲတတ်တာကျန်တာ carry ကချိန်ပဲမဆွဲတာကျွန်တော်ကောင်းကောင်းတယ်လေးဆွဲတော့ဘာလို့ကန်လို့မရဘူး လေးဆွဲမရဘူးတရမရဘူးပိုင်းမရဘူး We get the earlier recall there for owner because he doesn't want. အိုးရမသေးွားတာလို့ဆက်စီတွေးမရဖလလို့မရဘူးအရင်ကမိုက်နေ It's going to be a little bit annoying that Bin also on the level is pushing up. And Bin is ဟုတ်တယ်ပြန်ဆိုင်လက်မှာ stand များတယ်ဟိုရုံးမကဟိုပဲရှိမှာဟို2-3နဲ့အော်ပဲရှိတာ advantages in the 1v1, but Knight doing a fantastic job in terms of farm. Has that slight lead over Faker. Going to commit the TP towards mid lane, having grabbed a few early items. Remember, you've always got to remember, Knight famous for his Mejai's purchase. Plays. Only the Dark Seal for now, but depending on how well the game is going, he may very well look to upgrade now. ဟုတ်တယ်ကနာဟဲ့ပြောတာအေးအင်းမြူကလာတယ်အင်းမြူကလာချက်ကြီးရောက်ကြီးဟုတ်တယ်ဒါပဲတွေးလေးနည်းနည်းလေးရှော့ထားမယ် overall the trade even-ish but slightly nice စာလက်ကရရင်လို့ပြောတယ် ဟုတ်တယ်ပြီးတော့ပြန်မှာဆိုင်းလာခဲ့ damage တိုင်ဟိုပါဗျာဒီကောင်ကဝင်လုံးမယ်စတန်မယ်ဒါပဲဗျာပြီးလို့ရှိရင်သူ့ရဲ့ bust damage နဲ့ရိုက်ချမယ်ဗျာဟုတ်ရဲ့ free တစ်ကောင်လွဲပါရအောင်ငါမမြင်အောင်ဆောင်လိုက်မယ် Faker as well. You know, it's one of the big things. Yeah, T1 ဆောင်လိုက် heading အော် into ရောက်ကြီးတမှုကောင်းသွားလို့ great. In the ကနာဖန်လိုက် oh my god ကဲကောင်းလေဟောရောက်ကြီးရောက် game 1ကြီးอ่ะအာမြင်နေလို့ ဒီနေ Caught unawares the wave in an awkward ဒီ spot. ဒီ Owen ကြောက် up စရာ there to ကြီး provide ဝင်ပြ support. လာ And the bot side as well. ဒီကြီး Elk and on able to get the Oh my cleanse god. out from Gumayushi. All အောက်က across လည်း the တကယ် map. ကျိုးနေ BLG ပြီ is putting ပြီး pressure တော့ down. လေ Shun has been so good on the Skarner. Skarner Skarner being such a live, premier pick at this tournament. And Oh, again, shit. in How about this that series, having an How about that early deal? hit Wow. on ဒီပြီး that လေးလိုက်တယ် gets the kill himself. and what a market is for him as a player remember ဟုတ်ဘူးဟိုဟာဒီဘက်ကဝင်လာတာအော်ရစကာနာဝင်တဲ့လေလှတာအော်ရတကယ်ကောင်းတာရောက် oh my god တကယ်ကောင်းတယ်စကာနာကြီး what the fuck Shun nicely played by them. oh my Setting god him up, harpoons ဟုတ်တယ် in, အိုနာ gets နောက် နောက် ကျ တော့ နေ ပုံ ပြီ မှန်ပြီးတော်ရောချိန်လာ ဟုတ်တယ်မဟုတ်တကယ်လှတယ်ကွာလားဝင်တိုက်ပြီးွားဟာလှတယ်ဂျန်ကလာလည်းကောင်းတယ်ပြီးကြီးဘက်က ရောတည့်ရတယ်ကွာစကန်နာငါတို့အာလီဂိမ်းမှာတော့ဘာမှလုပ်လို့မရဘူးဆိုတော့သူကလေဂိမ်းကိုနည်းနည်းလေးဆွဲရမယ်တဲ့မှာပါဟုတ်တယ်စီချမ်းအော်စီချမ်းမဟုတ်ပါဘူး sorry မှားလို့ စမ်းနဲ့စားလို့ရှိရင်စီချမ်းယူငါပြပြပြတဲ့မှာသူမင်းနာမည်တော့ဆွဲရတာလား it's going to be 5 players on the top side for both teams right now ဟိုကဖေးမရှိဘူးဟုတ်တယ်ချမ်းနေအိုးပြီးွားကောင်းပါပြီစကန်ဖဲအဲ့ချက်မှာဆိုင်လိုက်ကြီးအော်ဒီရပါပြီဘရန်အော်ဒီရတယ်မတော့အတော့လိုက်ပြီ oh my god အလားလေးလုံးပြတာရောက်ရေးဟိုဘက်က အောင်းနေရ ဖလက်ပေးလိုက်ရတယ်ဘရန်ဖလက်ပေးလိုက်ရ တန်းနဲ့တခုပြီးတခုဝင်ကြောက်ကြော ဟု က် တ်တယ်စတန်ကောင်း အော များ င်းဖန်နောက်တော့စလိုက် ဟွာဝင်ဖမ်းရမယ်ပထမဦးဆုံးနဲ့ဝင်ဖမ်းမှာဆိုင်းလက်အရင်ဖမ်းရမယ်ဟွာဒီလားဆိုင်းလက်ဖမ်းပြီးသွားပြီဆိုတာ ရီ နဲ့ ဖန်လိုက်တယ်ဟုတ်ရီစတန်းလိုက်တယ်ရီစတန်းပြီးလို့ရှိရင်ဆိုင်လက်ဖန် အေးဟုတ်တယ်အဲ့ဒါပြောတာ ရီဖန်မဆိုရီဖန်လိုက်တယ်ရီဖန်ပြီးလို့ရှိရင်ဟိုကစကာနာဝင်တယ်စကာနာဝင်ပြီးဆိုင်လက်ကထပ်အုပ်တယ်ဒီတိုင်းပုံမှန်ပြောတာရောက်ကြီးကောင်းနေလို့မပြတ်မနေဘူး စတန်စရိုက်ဒါတော့မှလေဟိုအော်ဒီမမြရတယ်အော်ရဝါလဲချင်းကြရင်အာရှိရဲ့ arrow ရဲ့ surprise ကိုထိအောင်ရောက်ကြီးဇူ oh my god ရီလွဲသွားပြီ ရောက်နောက်မှာဟိုလည်းမြင်လိုက်လို့ carry ရောက်လည်းပြင်လိုက်လို့သိရမလား Finding an additional kill, now converting that pressure into plates. ဒီကောင်တောင်းအောင်ပြန်တော့မဟုတ်လေးပြချပေးနေရ You look at the bottom of Leading your out screen look and it's just all red in favor of BLG.
我把别人玩呀玩，别人玩。没干过去，机會清楚嘅。哎呀，飛ကဟိုတော့တိုက်ရဘာပဲဖြစ်နော်အခုအာရှီက fan base လေးကိုမြက်မှာစယူပြီနော်ဖိတ်ကမြက်မှာပဲရှိသေးတယ်သူတို့တိတ်အရင်လုပ်လို့မရသေးဘူးညာ keeping him ဖိတ်ကကြီးကိုသိနေမှာပဲ down to the bottom lane, down to that side lane. And he will find so much success in, be able to push it back out after Guma had shoved. And this is going to be so nice for the setups here for BLG. Again, ကန္နာနဲ့ဝါနဲ့ကသူတို့ကတကယ်တကယ်နဲ့ blue လေးမှာမျှတယ် able to bring this together. Yeah, You have to yeah, think that they're going to rotate over towards this dragon. ဒီလမ်းဖြစ်တယ်ဗျာတကယ်ချင်းပြီးလို့ကောင်းတယ် Draw your enemy to you. Got to remember that BLG have a bit of a One draw reputation for falling short in game one. And ခုနအပေါ် objective ရနိုင်ပြီ feels လား like that you'd expect ဘော objective ရပါတ the ယ် reigning world champions T1 on the other side of the stage with the audience in favor of T1, but Point they come easy. out and they are playing just like they often do, playing well in the early game, playing off the advantage they have with their laners, and they're converting it into the first dragon of the game. Straight from even champion.